ယနေ့သာသနာတော်နှစ်1559ခုနှစ်ကောဇာတက္ကရာ1389ခုနှစ်တပုတ်တွဲလဆန်း4ရက်ခရစ်နှစ်2016ခုနှစ်ဖေဖော်ဝါရီလ10ရက်12ရက်တောက်ကြံနေ့နာနဲ့ဘိန်းချိန်ကကာလတွင်အဲဒီဗုဒ္ဓမြတ်တော်တော်မြတ်၌ပထမအကြိမ်ပြည့်စင်ကျင်းပပြုလုပ်အပ်သောဝိပဿနာ10ရက်လုပ်ပေးတရားစခန်းပွဲ၏3ရက်မြောက်နေ့နာနဲ့ဘိန်းချိန်ကကာလဖြစ်ပါတယ်ဒီနေ့နာနဲ့ဘိန်းချိန်ကကာလမှာသူယောဂီသူတော်ကောင်းအပေါင်းတို့နေအချင်းနာကြမှတ်သားမယ်ဓမ္မဒေသနာကတင်းညတ်ခွာ၍ပရမရှာဆိုတဲ့တရားပဲဖြစ်ပါတယ်။ဘာတရားပါလဲ။ဒီနေ့မနေ့တရားနည်းနည်းတော့ရေးကြည့်။တရားနာတဲ့ချိန်မနေ့ခင်းတရားနဲ့ညနေခင်းတရားရောပြီးမနာမနေ့ခင်းတတ်တာနာမနေ့ခင်းမင်းနဲ့ညနေခင်းမင်းနဲ့မတူညနေဝင်းတရားကညနေဝင်းတရားတတ်တာနာအဲ့လိုမရမနေ့ခင်းမင်းနဲ့တော့တရားလုံးအဲ့ထားတော့လမ်းဆန်းဆန်းဖြစ်နေခရီးတွေလည်းဘွားမနဲ့ခင်းကြတော့အဲ့အားတွေလည်းပြည့်စိတ်ရဆွမ်းအားတွေလည်းပြည့်ခန္ဓာကိုယ်ကြက်မှုဆွမ်းအားပြည့်စိတ်တဲ့ဆွမ်းအားပြည့်စိတ်တဲ့ဆွမ်းအားပြည့်လေးနဲ့ခက်ခဲတဲ့တရားတွေကိုနာယူနေတဲ့ဆွမ်းအားရှိအဲ့ဒီလိုကြတော့တနေ့ကုန်ကြိုးစားရုန်းကန်ထားလို့နာနာကျင်တဲ့ဇုတာအောင်တာပေခံရင်အာကုန်တော့အဲ့ဒီနဲ့ထက်ခဲတဲ့တရားတွေပရမတ္ထတ္တဘောဟောလို့တက်မဝင်နေဘူးဘယ်ချိန်မှဝင်ကြလဲဆိုတဲ့အခါတော့9ရက်လောက်ကြော်မှာဒီက6ရက်9ရက်ကြာတူတူအပေါင်းပေါင်းနည်းနည်းလေးတက်တာလာဒီနေ့တော့ခန္ဓာကိုယ်ကလုံးထွေးခုမှစတင်ပြီးတော့အားထုတ်တယ်ယောဂီတွေဆိုရင်ပူလို့တော့ဝေဒနာရဲ့လက်ဆက်တာခံနေရအဲ့တော့ဝေဒနာရဲ့လက်ဆက်တာခံနေရတာလုံးလေစိတ်ဓာတ်အင်အားတွေကုန်သွားစတင်ပြီးတော့အားထုတ်တဲ့အချိန်တော့ဒီလိုပဲအားထုတ်ရင်ထုတ်အားကုန်ဝိရိယနဲ့တွားတာဖြစ်တော့ဝိရိယအားစိတ်ကောင်းပါတဖြည်းအလေးတည်းညာလာပြောင်းပြန်ကြီးဖြစ်သွားအားထုတ်ရင်အားတွေပြည့်လာခေါင်းနဲ့ဘယ်လောက်ပြည့်ကြလဲဆိုတဲ့အခါခန့်နေတဲ့ပုဂ္ဂိုလ်တွေများဆိုရင်ဒီနေ့ကိုဆွမ်းတထတဲ့တဏှတဲ့စားပြီးအားထုတ်ရှာတထတဲ့မဟုတ်တခါတည်းသင်္ဃာရုပ္ပကညာခန္ဓာသမညီမြနေတဲ့အချိန်ဆိုရင်ဆွမ်းအားတွေပြည့်တယ်တတိဝိရိယသမာဓိဉာဏ်တွေဆွမ်းအားပြည့်လာအတွေးဆိုတာလည်းတိတ်မရှိတော့ဘူးစိတ်ကညီမြတော့ယောဂညီမြလာယောဂညီမြသမညီမြလာတဲ့အချိန်ကကြတော့ခန္ဓာကိုယ်ရဲ့နေပြီးတော့မှအဆိုတတ်တွေစီးတတ်တွေထွက်လာအကြည်တတ်တွေအာကောတရားများထိုင်စတွေးလေးမျိုးတော့ချိုးလို့စတွေးမျိုးတော့ဆေးဖြစ်နေတာခန္ဓာကိုယ်လည်းပဲများအားထုတ်နေလို့အားပြည့်နေတယ်အသားရည်တွေစူပြေနုထုတ်လန်းဆန်းလို့ဖြစ်လာတယ်များလောက်နေအားပြည့်လာတယ်အဲ့လိုဖြစ်သွားတယ်ဟိုဘာနဲ့တူတယ်လဲဆိုတော့တူဟူလို့ပေါ့ဆိုပါစို့အဲ့ဒီမှာတောင်ရုပ်ဆိုတော့ဤကောက်ခင်းချက်တယ်ပေါ့ညာဤကောက်ခင်းလည်းဥပမာပေးရတာဒီဘုရားလည်းရောက်လာဒီနေ့တော့စလို့ရှိတော့မဟုတ်ဤကောက်ဤကောက်နဲ့ဒီပဲနဲ့ချက်တဲ့အခါကျတော့ပထမဦးဆုံးကအဲ့ဒီမှာအရေးတွေစောက်ပါစီတွေစောက်မယ်တော့ရှည်တာထည့်ထားတဲ့ဗေဒရောက်တော့ဒီအရေးဖြစ်သွား
ရှိတယ်များရှိတဲ့ထဲအကုန်ဝင်သွားမိတွေရလာတဲ့အခါကျတော့နောက်ကျတော့အဲ့ဒီရေးတွေခံပြီးတော့အရှိပြန်ပြီးထွက်လာအဲ့လိုပဲပေါ့ဥပမာဒီကိုခင်းချက်တယ်လို့ပဲပေါ့ပထမဦးဆုံးကမိမရခင်တော့ရှိတယ်များရှိအကုန်စောက်ဝင်သွားမိတွေရလာကျဲလာဆိုတခါတည်းရှိတယ်ပြန်ထွက်လာတယ်ပက်အခုလည်းအဲ့လိုပဲပေါ့စားပြီးတော့အားထုတ်တဲ့အချိန်အားကြီးစောက်ယူထားတယ်ဆိုတော့အားထုတ်ရင်အထက်ဝင်သွားတယ်ပြန်ထွက်လာတာမရှိတော့ဘူးကုန်သွားတော့ရင်တော့လည်းအားကုန်တခါတည်းပဲစားပြီးအားထုတ်တဲ့အချိန်များဆို2 နာရီ 3 နာရီထိုင်ကြည့်လိုက်တယ်ဆိုရင်လုံးပြော့ခွေပြီးဘယ်ညာစင်မှာဖြစ်များလဲဆိုနိုင်ပင်တာညာမှာဖြစ်များတခါနဲ့လုံးပြော့ခွေပြီး3 4 နာရီတော့ထိုင်နေတယ်ဆိုရင်အားမရှိတော့တရားထိုင်တာထိုင်ရင်းနဲ့ထလို့ဆိုထချင်တယ်မရှိဘူးပြစ်လဲသွားအမခွေလေးဒီကိုလေးဝေးသွားအာကောဝေးသွားတယ်လို့ပြော3 4 နာရီအားကြီးကုန်သွားတာအားထုတ်ရင်အားတွေကုန်သွားတာနောက်ပဲကတော့ပကံညာရောမှာတဖြည်းဖြည်းလောက်ခါများလာရင်အားတွေပြေးလာဆိုပေါ်ပါလန်းဆန်းချီချောင်းလေးချွမ်းတာလုံးသိသူ့အတူကြွရောက်ပေါ်ခါတာဒါတော့ဝိပဿနာဉာဏ်နဲ့ပေါ်တချို့ဘလောက်ပေါ်တယ်လဲသမထဆောင်းအားနေဆိုမာရိရဲ့ဆောင်းအားဒါအမြင့်တယ်တချို့ကောင်းကင်ကိုပြောင်းသွားလို့ကြာအဲ့တော့ကြောင့်ပေါ်သွားတာဒီလောက်ပိတ်သက်ခြင်း3 4ချက်ရှိတဲ့ခန္ဓာကိုကောင်းကင်ကိုပြန်တက်သွားတယ်ရှိတယ်ဒီနေ့တော့အင်တာနက်နဲ့တက်လာလို့ကိုရောတစ်ပတ်ပြတာကိုရောတစ်ပတ်ကောင်းကင်မှာစံပြန်တယ်ဒီမှာမဟုတ်ဘူးနိုင်ငံခြားအဲ့တော့ဘူကြီးကိုရိုက်ချတာနိုင်ငံခြားသားတွေမမြင်ဘူးလို့ဒူကြီးတယ်ဒူပြီးဝန်းကြီးအဲ့ဒါကိုတည်င်းမှာကြည်ကြတာတွေ့ရတယ်အကောင်းကြီးပြန်သွားလူကြီးကောင်းကြီးပြန်မိတ်တာချင်း3 4 10ရှိလဲမှာစက်ကလေးရတယ်မတာဘာစွမ်းအားနဲ့သွားနေလဲစိတ်စွမ်းအားဘာစွမ်းအားလဲလောက်ပေါ်သွားလဲကြည့်အဲ့ဒါရှိတော့လည်းဇန်တကုတ်ဘူးပြန်တယ်ဆိုကြားဖို့လည်းမလားအခုလည်းရှိကြတာပါပဲအဲ့လိုပြန်နေတဲ့ဟာရှိတာပါပဲအဲ့တော့သူကိုကတော့အဲ့လိုကြီးတော့မပြန်နိုင်ပါဘူးဝိပဿနာအဲ့လိုပြန်နိုင်ဖို့လည်းမလိုပါဘူးညတာဖို့ပဲလိုတယ်ဟုတ်လားခဏတမညတာလည်းခုလိုမပင်မတော့ဘူးအခုပင်မနေတယ်ဆိုတာအစာမလို့ပါနောက်တစ်ဖြည်းလောက်ရင်းနဲ့လွယ်သွားမယ်ဟုတ်လားအဲ့ဒါစိတ်မပြတ်နဲ့လည်းမလျှော့နဲ့အတက်တွေယောက်ျားတွေကပူခံရတယ်တက္ကမတွေအလောက်မခံရဘူးယောက်ျားတွေကဘာလို့အများဆုံးခံရတာလဲစိတ်ကမာတယ်တင်းတယ်အဲ့တော့တက်တာပြီးပြန်လျှော့ခက်တယ်အဲ့ဒါကြောင့်မို့အိမ်မှာအကုသိုလ်လုပ်တာလည်းများတယ်တက္ကမကဆုံးပို့တာများတယ်ဘုရားဥပ္ပန်လဲတာများတယ်အဲ့ဒါဝေယဝိသများတော့ကုသိုလ်စိတ်များတော့သူတို့အဲ့လောက်မခံရဘူးတို့ယောက်ျားတွေကနေပြီးတော့ဘာလုပ်လဲဆိုစိတ်ကလည်းမာကျွတ်ဆဆပြီးတော့ဘာလုပ်လဲမကောင်းမှုလုပ်တာလည်းခမရယောက်ျားတွေတရားလက်ထိုင်တဲ့အခါအခက်နဲ့တွေ့တာလောက်တော့ရှုပ်အဲ့ဒီအနေထားတယ်အကျွေးချတာလေခုနာလာခြင်းလေဆိုတာအဲ့ဒီကနေပြီးတော့မှကိလေသာအကျွေးချတာအဲ့အကျွေးချတာအဲ့ကောင်းမှုများတဲ့ပုဂ္ဂိုလ်တွေဟာလောက်ရတဲ့အခါကျတော့တက်တာနဲ့သွားအကောင်းမှုအားနဲ့တော့ဘာလို့လဲတုံးတွေကပြီးချတာပဲဒီအဲ့ဒါလို့လောက်ရတယ်အဲ့ဒါဒါပေမဲ့တဖြည်းနဲ့ဒီလောက်ရင်းနဲ့ဒီအကုသိုလ်ကိလေသာတွေအနေနဲ့ချင်းပေါင်းသွားရင်ဘာဖြစ်သွားသလဲစိတ်တွေအတွေးတွေနဲ့စိတ်ကြီးညရုပ်ကြီးညလာတယ်ဆိုရင်တက်လေးရှုသွားလို့ရတယ်နော်
ဆုံးမစားတာဖြစ်တဲ့အတွက်စိတ်မပြတ်ပါနဲ့တဖြည်းဖြည်းချင်းလွယ်လာပါလိမ့်မယ်နော်တဲ့ကောမဗျာဒီနေ့ပညာခွာ၍ပရမရှာပြောကြည့်အောင်ပညာခွာ၍တရားတော်အားထုတ်တဲ့အချိန်ပထမရှိဥစွာပါရှိဖို့လိုတယ်လေဆိုတဲ့အခါဓမ္မတိရှိဖို့လိုတယ်ပါရှိဖို့လိုတယ်ဓမ္မတိရှိပြီဆိုတဲ့အခါကျတော့အဲ့ဒီမှာပညာခွာပြီးပရမရှာပါခွာပြီးပါရှာမယ်ပညာခွာပြီးပရမရှာအဲ့ဒီရှာလို့တွေးရှိလာတဲ့ပရမတ္ထတတ္တဘဝသဘောကိုအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးသုံးပါးကိုထင်အောင်ရှုပွားရတာပါပဲရှာလို့တွေးလာတဲ့ပရမတ်ကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးပါးတင်ပြီးရှုအောင်အဲ့ဒီအနိစ္စဒုက္ခအနတ္တလို့လက္ခဏာရေးသုံးပါးထင်လာပြီးအနတ္တဉာဏ်ထင်လာပြီးဘာလို့ရတာလဲသစ္စာတင်ရဘာလို့ရတာလဲဘာသစ္စာလဲဒုက္ခသစ္စာပထမဘက်မှာအဲ့ဒီဒုက္ခသစ္စာတစ်လုံးမဲပိမ့်နေသိဖို့အရေးကြီးတယ်ဘာသစ္စာတစ်လုံးထဲချုပ်မှာအနိစ္စဒုက္ခအနတ္တဆိုတဲ့သုံးလုံးတစ်လုံးထဲချုပ်ပြီးတော့ဒုက္ခသစ္စာသိလို့ရတာပဲသိလာပြီဒုက္ခကိုသိပြီးပြီဆိုရင်ချုပ်ဆုံးတဲ့အထိရှုကြည့်ပါတယ်လေအဲ့တော့ခန္ဓာဒုက္ခကိုချုပ်ဆုံးတဲ့အထိရှုကြည့်ရတာချုပ်ဆုံးတဲ့အထိရှုကြည့်တယ်ဆိုရင်လုံငြိမ်းမှုဆိုတာတွေ့ပါလိမ့်မယ်ဒါပဲအဲ့ဒါကိုလည်းရှုကြည့်အောင်အဲ့ဒီဟာကိုတရားလုံငြိမ်းမှုကိုရလို့သူများသည်တရားအလုံးပွားများအားထုတ်ကြရနိုင်ရှေးကုစွာသမာဓိကိုဒီအောင်လို့ဒိဋ္ဌိနဲ့ပညာကိုဖယ်ခွာခန္ဓာပရမတ်တစ်ခုခုကိုတွေးအောင်ရှာတွေးရှိလာသည့်ခန္ဓာပရမတ်ကိုအနိစ္စစသည်လက္ခဏာထင်အောင်ရှုဒုက္ခသစ္စာသိအောင်လို့ချုပ်ဆုံးသည့်ဒီရှုကြည့်ခန္ဓာဒုက္ခချုပ်ဆုံးသွားပါကလုံငြိမ်းမှုကိုဧကံမုတ်ချရရှိပေလိုက်ပြီအဲ့ဒါဆုံးမယ်အတူတူဆုံးမယ်လုံငြိမ်းမှုကိုရလို့သူများသည်တရားအလုံးပွားများအားထုတ်ကြရာ၌ရှေးဥစွာသမာဓိကိုတည်အောင်လို့ဒိဋ္ဌိနဲ့ပညာကိုဖယ်ခွာခန္ဓာပရမတ်တစ်ခုခုကိုတွေးအောင်ရှာတွေးရှိလာသည့်ခန္ဓာပရမတ်ကိုအနေစာစသည်လက္ခဏာထင်အောင်ရှုဒုက္ခသစ္စာသိအောင်လို့ချုပ်ဆုံးသည့်အထိရှုကြည့်ခန္ဓာဒုက္ခချုပ်ဆုံးသွားပါကလွတ်ငြိမ်းမှုကိုဧကံမုတ်ချရရှိပေလိမ့်မယ်ဒါပဲအဲ့ဒီတော့တရားထိုင်ခဲ့တာရကျိုးစားအဲ့ဒီကငါလေးဘုန်းကြီးဘယ်နှခါဘယ်နှချိန်တရားသံပဲဖွင့်တာပဲမူရင်းကြောရွတ်တော့အဲ့ဒီမှာ10ရက်ခန်းလဲဒါပဲ15ရက်ခန်းလဲဒါပဲတလခန်းလဲဒါပဲ45ရက်ခန်းဖွင့်တယ်ဆိုတာလဲဒါပဲအဲ့ဒီတော့အဲ့ဒီလမ်းစဉ်တိုင်းပဲသွားလာပဲဒါတော့ဦးဇင်းတို့ဝိပဿနာရှုနည်းချမ်းပေါင်းများစွာတဲ့ကထုတ်နှုတ်ပြီးတော့မှအလုံးတက်ကနေတူရပေါင်းစုံကြည့်တယ်ဗုဒ္ဓရဲ့ဒေသနာတော်မှာလည်းပဲလေ့လာရှိဖို့ခဲ့တာအဲ့ဒါရေဘောလာဘောနေပေါင်းများစွာရှိဘူးလို့
လူရင်းအချင်းချုံကြည့်တဲ့အခါကျတော့ဒီအချက်ရတာပါပဲပထမဦးဆုံးနံပါတ်1ထပ်ပြောမယ်ဗမာပြည်လူမျိုးတမာတိကိုကြည်အောင်လုပ်ရပါနံပါတ်2ကဘာလို့ရမှာလဲဆိုဒိဋ္ဌိနဲ့ပညာကိုခွာပြီးဘာလို့ရမလဲပရမတ်ကိုရှာဒိဋ္ဌိနဲ့ပညာကိုဖယ်ခွာပရမတ်ကိုတွေ့အောင်ရှာတယ်နံပါတ်2ချက်နံပါတ်3ချက်ကတော့တွေ့ရှိလာတဲ့ခန္ဓာပရမတ်ကိုအနေစာစသည်အနေစာစသည်ဆိုတာအနေစာဒုက္ခအနတ္တအဲ့ဒါထင်အောင်ရှုရမယ်ရှုပြီးတဲ့အချိန်ကျတော့အဲ့ဒီအနေစာဒုက္ခအနတ္တထင်လာပြီဆိုရင်ဘာဖြစ်အောင်လုပ်ရမလဲသစ္စာသိအောင်လုပ်ရမယ်ဘာသစ္စာဒုက္ခသစ္စာသိအောင်လုပ်ဒုက္ခသစ္စာဆိုတာတခြားပြောတာမဟုတ်ပါဘူးစောစောနာတော့အနေစာဒုက္ခအနတ္တလက္ခဏာရေး၃ပါးကိုပေါင်းချုပ်ပြီးတော့ရှုလိုက်တာကဒုက္ခသစ္စာသိအောင်လုပ်ရမယ်သိအောင်လုပ်မယ်သိလာပြီဆိုတဲ့အခါကျတော့ဘယ်အထိရှုရမှာလဲချုပ်ဆုံးတဲ့အထိရှုကြည့်ရမယ်ဘယ်အထိရှုရမလဲအဲ့ဒါဆိုဘယ်နှချက်လဲ5ချက်အဲ့ဒါနားလည်ထား5ချက်အဲ့ဒီထက်မှတို့နေ့လယ်မှာတို့ဘုရောကောင်းတရားသူတော်ကောင်းပေါင်းတို့ကနေရချင်းနာကြမှတ်နေတာကတမာတိကိုဖြစ်အောင်လုပ်တဲ့အပိုင်းနေ့လယ်တော့အလုပ်ပေးတရားခွင့်ဖွင့်တယ်မလားအဲ့ဒီအလုပ်ပေးတရားခွင့်ဖွင့်တဲ့အချိန်မှာအလုပ်ပေးတရားဆိုတာကဒီနေ့3ရက်4ရက်အထိတမာတိဒီထောင်နဲ့အပိုင်းပဲဖွင့်ပြနေတာအဲ့ဒါနောက်ဘိန်း3ရက်4ရက်ကျတော့အဲ့ဒီမှာဒါလက္ခဏာထင်အောင်ရှုပွားတဲ့အဘိန်းဒီအဲ့ဒါလေးကဲကောင်းပါပြီအဲ့ဒီအစဉ်အတိုင်းကိုဒေချာမှတ်ထားမယ်နော်ဒေချာမှတ်ထားမယ်အဲ့ဒီအစဉ်သဘောကိုနားမလည်တရားနားထောင်တဲ့အခါကျတော့အစဉ်မပြေဘူးအဲ့တော့အစဉ်မပြေဘူးဘာလို့ဆိုဘယ်ဟောလို့ဘယ်ရောက်လို့ဘယ်ပေါ်မှမသိဘူးဆိုရင်တော့တရားကဆွေးမြေမှာမဟုတ်ဘူးအဲ့ဒါကိုတင်ထားမယ်နေ့လေဘိမှကြတော့အဲ့ဒီမှာဗာလဲသမာဓိထီထောင်တဲ့အရာကိုပြောနေတာအခုဒီနေ့မနေ့ဝိပဿနာနောက်ရက်များကြတော့ဝိပဿနာဉာဏ်သွားဖို့ဉာဏ်အတွက်ဘာလို့ရတာလဲဒိဋ္ဌိနဲ့ပညာခွာပြောသားဟင်မလို့ပညာခွာလို့ပြောတဲ့နေရာမှာမနေ့နဲ့ဆိုတော့ဦးဇင်းတို့ဒိဋ္ဌိခွာလို့ပြောတဲ့နေရာမှာမနေ့နဲ့ဆိုအချမ်းချင်းခွာတော့ခဲ့ပြီဖြစ်တယ်ဒါပေမဲ့အဲ့လောက်ခွာရုံနဲ့မလုံတော့ဘူးနမူနာအချမ်းချင်းနဲ့ခွာသွားတာအဲ့ဒါကဒါပေမဲ့အကဲခတ်ပြီးတဲ့သဘောပေါက်တယ်မလားခန္ဓာကိုယ်နဲ့ကပ်ပြီးတော့ဒါရိတ်ဒိတ်ရဲ့အဲ့ဒီမှာတွေ့ဝိတော့နီးနဲ့မဟုတ်ပဲနဲ့ဒါရိတ်ခန္ဓာကိုရှုပ်သွားပြီးတော့ခွာတဲ့နီးအဲ့ဒီမှာဦးဇင်းတို့အဲ့ဒီနီးကိုမနေ့ကစကလည်းငယ်ပြောခဲ့ပြီးပါပြီအဲ့ဒီဒိတ်ကြီးနဲ့ပညာကိုခွာပြီးပရမရှာပြီးတော့ခန္ဓာကိုတွေးရှိလာတဲ့ခန္ဓာပရမတ်ကိုအနေစာလက္ခဏာစသည်ထင်အောင်ရှုရမယ်ဆိုတဲ့အချိန်ကကြတော့ရှင်းဦးစွာဘာလို့ရမလဲမိမိတို့နားလည်ထားမယ်အရာကနားလည်ထားမယ်အရာကဒိဋ္ဌိရဲ့ပညာပြောစမ်းပါဒိဋ္ဌိရဲ့ပညာနောက်တစ်ခုကဘာလဲဆိုခန္ဓာရဲ့ဉာဏ်ပြောကြည့်အောင်ခန္ဓာရဲ့ဉာဏ်တရားအလို့ဘာများအားထုတ်တယ်ဆိုတဲ့နေရာမှာဝိပဿနာပွားများအားထုတ်တဲ့ဆိုတဲ့နေရာမှာဘာနဲ့ရှုရတာလဲခန္ဓာအရှုခန္ဓာနာရုပ်ကိုအရှုညာနဲ့ရှုကြည့်ရပြောတယ်မလို့ဒါကခန္ဓာ၅ပါးယုံနာတရားအဲ့ဒါကအရှုခဘာတယ်လဲဒီစမထာနဲ့ပြေထုံလုပ်မနေနဲ့တက္ကသိုလ်ဖြစ်ပါစေအဲ့မှာဒီမှာခွက်နဲ့မောက်ပြခတ်တယ်မနေ့နဲ့စာခွက်မောက်ပြပြီးပြန်မသိခဲ့ဘူးခွက်မောက်ပြပြီးပြန်မသိတော့ဥပ္ပထာသိရတာလားဟိုသူသိရတာလားမပြောတော့ဘာလို့ဆိုသူများတွေဘုက္ခဝိပဿနာမှာတရားပြသွားတာဘာလို့ခွက်ရောမလာရတာသူပဋိစ္စသမုပ္ပါဒ်ခွက်နောက်စာဟောပြီးတော့နောက်ဆုံးချက်တစ်ခုစီတိုင်းတော့ဟာလာဒီဘုန်းကြီးကခုတည်းဒီခွက်မောက်တာတိုင်းတော့မတတ်သေးဘူးကဲဒါကတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးဆိုတာတခြားလားအရှုခံလားခ
khanda ngã ba yong na deya de ashu khan dharma di lu na le ya mai no no pi do edi khanda ngã ba soda ka shu saya tachala shu ya la shu saya lu su ya de khanda ngã ba yong na deya de ko shu ta so deမဲ့ကင်ရှုကြည့်ရတာအရှုခံကိုအရှုညံ့နဲ့ရှုကြည့်ရတာပြောတတ်ရင်ဘယ်လိုအရှုညံ့ကမဲ့ကင်၅ပါးအဲ့ဒီမဲ့ကင်၅ပါးကိုပြောကြည့်အောင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဘယ်နှပါးတလုံးနဲ့ပေါင်းချုံလိုက်တော့တိပြောကြည့်အောင်တိဘာကလေးဘာကိုတိတယ်လဲဆိုခန္ဓာ၅ပါးယုံနာ၅ပါးကိုတိတဲ့အချိန်မှာခန္ဓာ၅ပါးယုံနာတရားတွေကိုတိတော့စောစောကတော့ပြောတဲ့အတိုင်းရိုးရိုးသိရတာလားဒီခန္ဓာ၅ပါးကိုလက္ခဏာရေးသုံးပါးတည်ပြီးသိရတာလားလက္ခဏာထင်အောင်ရှုသိပွားများအားထုတ်ရတာဖြစ်တယ်လက္ခဏာထင်အောင်ဒါပေမဲ့တော့အဲ့ဒီလက္ခဏာထင်အောင်ရှုကြည့်တဲ့နေရာမှာတို့တွေအခုယုံနာကိုယုံနာမှာရှင်းရှင်းလင်းလင်းပြီးကွယ်ကွယ်ပြပြပိမ့်ပြီးတဲ့လက္ခဏာထင်အောင်မရှုနိုင်သေးဘူးတို့ယောဂီများလူတိုင်းပုဂ္ဂိုလ်တွေမရှုနိုင်သေးဘူးရှုနေတဲ့ပုဂ္ဂိုလ်တွေရှိတယ်လို့မရှုနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ညာအဲ့ဒါမရှုနိုင်ရခြင်းအကြောင်းကဘာလဲဆိုတော့ခန္ဓာရဲ့အပေါ်မှာဘယ်သူကနေဖုံးထားသလဲဆိုတဲ့အခါကျတော့ပညာဖုံးထားအရှုခံခန္ဓာ၅ပါးယုံနာတရားရဲ့အပေါ်မှာဘယ်သူဖုံးထားတယ်ပညာဖုံးထားနောက်တစ်ခုကဘာလဲအရှုဉာဏ်လို့ဆိုရတယ်မဲ့ခင်၅ပါးရဲ့အပေါ်မှာဘယ်သူကဖုံးထားသလဲဆိုတော့တိုက်ချီဖုံးထားတယ်နားလေနော်မလဲဒီဟောင်းကြည့်ဒါကအရှုခံဒါကအရှုဉာဏ်အရှုခံနဲ့ဝိပဿနာရှုတဲ့အချိန်မှာအရှုခံဆိုတဲ့ခန္ဓာ၅ပါးယုံနာတရားတွေကိုအရှုဉာဏ်ဆိုတဲ့မဲ့ခင်၅ပါးနဲ့ရှုပွားအားထုတ်အောင်အဲ့လိုရှုပွားအားထုတ်တဲ့နေရာမှာဒီနေ့တို့တွေအရှုကဖက်နေတယ်ယုံနာ၅ပါးခန္ဓာ၅ပါးကိုထင်အောင်မြင်အောင်မရှုနိုင်ရခြင်းအကြောင်းဟာဘာလဲဆိုအရှုခံအာယုံရဲ့ပုံမှာပညာဖုံးနေတယ်ရှုခံအာယုံပေါ်မှာဘယ်လိုဖုံးနေလဲအရှုခံအာယုံပေါ်မှာပညာဖုံးနေရင်အရှုဉာဏ်ဘက်ကလည်းပဲဘယ်သူဖုံးမှလဲဆိုတိုက်ချီဖုံးနေတာဒါကြောင့်အလေကောင်မှာဘာခံနေတယ်လဲဆိုအဖုံးတစ်ခုခံနေတယ်အဲ့ဒီအဖုံးတစ်ခုကဘာလဲဆိုရင်တိုက်ချီနဲ့ပညာကြည့်အောင်ပါနော်အဲ့ဒီမျိုးကိုခွာရင်ခွာမခွာရင်ဝိပဿနာရှုလို့အရှင်းမကြည့်ဘူးမရရချင်းအကြောင်းကဒီခန္ဓာ၅ပါးယုံနာတရားရဲ့အပေါ်မှာဖုံးဝယ်ထားတဲ့သဘောလေးကဘာလဲဆိုတဲ့အခါကျတော့ပညာဆိုတာအကောင်ထဲတရတန်တန်ဘုံဟန်နမိတ်အရေးကြောင့်အကောင်ထဲတရတန်တန်ဘုံဟန်နမိတ်အရေးကြောင့်အဲ့ဒီအပေါ်မှာအဲ့ဒီဘုံတန်တာအလိုက်တောက်မှထားတဲ့ဝေါဟာရစကလုံးကြီးအဲ့ဒါခံနေတာအဲ့ဒီဝေါဟာရစကလုံးကြီးခံနေတဲ့အတွက်ကြောင့်အဲ့ဒီပညာကိုမခွာဘူးဆိုရင်ဝေါဟာရစကလုံးပေါ်မှာပဲတောင်းတင်နေတဲ့အတွက်ကြောင့်အမြင်ကဘာမှဒိဋ္ဌိမဖြစ်ဘဲနဲ့ဒိဋ္ဌိဖြစ်နေတယ်ဒိဋ္ဌိဖြစ်နေတဲ့အချိန်ကကျတော့တရားရှုပွားအားထုတ်ရတဲ့အခါလက္ခဏာဘလို့မှထင်နေစရာကြောင့်ပညာကိုတော့ရှုနေတာဟုတ်ဗျဒါဆိုရင်ကောင်းပါပြီတို့သူတော်ကောင်းအပေါင်းတို့အဲ့ဒါဆိုရင်ဘာလို့မှလဲပညာကိုခွာဖို့အရေးကြီးတယ်ဘာကြည့်တယ်လဲပညာလို့ပြောလိုက်တာကပညာဆိုတာကပညာတိဆိုတဲ့စကားလုံးအဲ့ဒီကနေလာဒီပညာတိလို့ဆိုရတယ်ပညာမှာအမျိုးအစားအားဖြင့်အများကြီးရှိအဲ့ဒီအများကြီးရှိတဲ့ပညာတွေထဲမှာတို့သူတော်ကောင်းအပေါင်းတို့နေရာဖြင့်နားနေရတွေ့ကူတဲ့
ပြညာတွေကိုခွာဆွရမယ်တနည်းအားဖြင့်မညာပူညာမရအောင်ဟန်တာကန့်ကွက်တတ်တဲ့အဲ့ဒီပြညာတွေဖုံးကွယ်လက်ရတတ်တဲ့အဲ့ဒီပြညာအဲ့ဒါခွာမယ်ဆိုတော့ပြညာဘယ်နှမျိုးရှိလဲဆို၄မျိုးအများကြီးရှိပေမဲ့လို့အခုခွာမယ်ပြညာက၄မျိုးအဲ့ဒီ၄မျိုးကဘာလဲသမုဒိပညာရဲ့တန်တာနာပညာရဲ့တန်တတိပညာရဲ့နောက်တစ်ခုတမူဟာပညာဘယ်နှမျိုးပါလဲအဲ့ဒီ၄မျိုးဒီတစ်လုံးထဲကို၄လုံးဖြစ်လာတဲ့သဘောပြောတာနော်အဲ့တော့ဘာလဲဆိုတော့ပညာတိဆိုတဲ့စကားလုံးကိုရှင်းရတိစီချင်းလို့အတိတ်ရတာတိစီချင်းလို့ဆိုရတဲ့အထဲမှာတိစီတယ်ဆိုတာတခြားမဟုတ်ပါဘူးအခေါ်အဝေါ်သတ်မှတ်ထားလို့တိတယ်နောက်ပြီးတော့မှဘာလဲဆိုဘုံသဏ္ဍာန်ရှိလို့တိတယ်နောက်ပြီးတော့ပေါင်းစုထားတဲ့အရာကိုသိတယ်အစဉ်အတောင်းတစ်ခုတည်းလို့သိတယ်သိစေတဲ့သဘောသိစေတဲ့သဘောအဲ့ဒီသိစေတဲ့သဘောထဲမှာပထမရှိဦးစွာပေါ်လွင်ထင်ရှားပြောရမယ်ဆိုရင်နာမပညာနာမပညာဆိုတာနာမည်ပဲရှိတယ်တကယ်မရှိဘူးနာမည်ပဲရှိတဲ့အရာတကယ်မရှိတဲ့နာမည်ပဲရှိပြီးတကယ်မရှိတဲ့အရာကိုတရားရှုလို့ဘယ်လိုရမှာလဲအဲ့ဒီတော့နာမည်ပဲရှိတဲ့တကယ်မရှိတဲ့အရာကိုအဟုတ်ထင်ရင်လည်းတိတ်ချဖြစ်တော့အဲ့ဒါကြောင့်မလို့အဲ့ဒါကိုနားလည်မှကြာနာမည်ပဲရှိတဲ့တကယ်မရှိဘူးဆိုတာဥပမာဆိုပါလို့ထင်ရှားတနည်းတနွေဆိုတာမရှိပါဘူးရှိသလားမရှိဘူးလားရှိပါဘူးတနည်းတနွေရရှိလားရှိပါဘူးတနည်းလာဟောရှိရလားရှိပါဘူးရှိရင်ခုံပြုပြအောင်ဘာရှိသလဲစကလုံးတက်ရှိတယ်အမိနာမပမချက်တဲ့ပဲရှိတယ်တကယ်ရှိတာမဟုတ်ဘူးရှိလားရှိပါဘူးတနည်းတနွေဆိုတာငါပြသားရှိပါဘူးတနည်းလာလဲမရှိဘူးအင်္ဂါဆိုတာလဲဇာတာပတိနေတော့ရတော့ဘုန်းကြီးမေးအဲ့ဒါငါ့ကိုညာကောင်းတယ်လို့ပြောသေးတယ်တချို့ကညာကောင်းတယ်ဆိုဘုန်းကြီးညာသားချက်တာပဲဘယ်နဲ့မှတော့မမိတာလေအခုတနေ့ကတော့ဒီနေ့လာရင်ကတော့မရတော့ကြည့်လားကိုယ်နာမည်တော့မလဲပါထားမမေ့တော့တခါတည်းဒီများနာမည်အမြဲတမ်းနေကြလူတချောင်းထက်မှရှိတဲ့ဘုရောတွေအတူတူနေတယ်အတူတူသွားအတူတူလာအတူတူစားအတူတူတော့အတူတူတရားတယ်အတူတူဖျက်ဖို့တယ်ဒါပေမဲ့အဲ့ဒီကိုတော့ပွင့်နာမယ်ခွာတော့မယ်ဆိုတဲ့အခါကျတော့ကိုတော့အဲ့လိုဖြစ်သွားတာဘာလို့လဲနာမည်မိတယ်လို့ဘုဒ္ဓနဲ့ကတွေတင်လာအင်္ဂါဘုဒ္ဓဇာတာတိတောက်ကြစနေဆိုတာအဲ့ဒါဟာနာမည်တတ်မှတ်ခြင်းပဲရှိပါတယ်တကယ်မရှိပါဘူးဘာပဲရှိတယ်ဟုတ်တကယ်ရှိရလားအဲ့ဒါကိုဘုရားနာမှာကြံကြံပါပါအဲ့ဒီမှာအရှိပဲအရာကရှိပဲအရာဆိုရင်ဒါတနင်္လာချာရုံကြီးပြီးတော့အဲ့ဒါတနင်္လာအင်္ဂါဆိုရင်ရှင်မေရုံကြီးထူပြီးတော့ဘုဒ္ဓဟူဆိုရှင်နောက်ပြီးတော့ပါတယ်နော်ဒါတော့စနေဆိုပါလေတကဇာတပတိဆိုရင်ကျွဲနောက်ပြီးတော့တောက်ချမှာဆိုရင်ရာခုမှာဆိုရင်ဟိုင်းတောက်ချမှာဆိုရင်ဘူးဒီနေ့ကတည်းကဆိုခလုံးဆိုပြီးအယုတ်ကြီးရေးပြီးတော့အဲ့ဒီနေရာမှာအဲ့ဒါဒီနေ့ကတည်းကငါဘာလုပ်ရင်ဘာအကျိုးပေးမယ်ပေတဲ့ရှားလေးပြောချတာပဲဒီနေ့ကတည်းကဘယ်နာမှာအဲ့ဒီမှာဘယ်တရားသွားပြီးဘယ်တော့မှဘာနာဘာကျိုးတွေဘယ်လိုဘာကဘယ်လိုပူဇော်မယ်ဆိုရင်ဘာအကျိုးရတယ်အဲ့ဒါအယူတွေကလိုက်လောက်ကြတယ်အခါပြောတော့အယူကလိုက်လောက်ကြတယ်တကယ်ရှိတာမဟုတ်ဘူးဒီနေ့ကနေ့ဒီနေ့လာအင်္ဂါဆိုတာကဘယ်နေ့ဘာလုပ်မယ်ဘယ်နေ့ဘာလုပ်မယ်လို့အလုပ်တွေကိုသတ်မှတ်ဖို့ဝေါ်ဟာရစကလုံးတက်ညပါရှိတဲ့အရာအဲ့ဒါတကယ်ရှိတာမဟုတ်ဘူးဘာလို့ဘယ်နေ့ပါညာဘာလုပ်မယ်ဒီနေ့ကနေ့ဘာလုပ်မယ်ဒီနေ့လာဘာလုပ်မယ်အင်္ဂါဘာလုပ်မယ်ကဲဝန်ထမ်းတွေဆိုရင်
哦，是你那说用北面，那个人用北面，他真的拉出来把老干面路，哎你对，大妈他的呀，大妈前面系的这边写了，没写过，没写过，哎你大妈前面系的一下不，这边系后系忙系路。没洗的过，洗了后天过来是把皮的来代替，这个不要去了。把皮的来没洗的过，洗了怎么靠他的哎呀，靠我用力的在靠我呀，这个路，老干他妈糊糊地地都就不靠他的这个路。哎那个这个没洗吧？哎那这个洗后洗路有啥水来呀？水他的，有了水他的，这件事后期路听他的欧洲，有水用的嘛后户，等你跟为内把老人把撇的路，把主要的路有啥用？把撇的，好，等你个人等那个应该不如叫他别说了，这查了别的来，哎你别的说了，这查了靠我怎么他的这个弄我好了。哎，你靠我怎么他的这个弄我哈啦？哦，哎你嘛，这个弄我哈啦，我老干的嘛，都有在怎么他的这个弄有哪里啊？哎，那么好关呢？这个是后期，哎你把路把前面路有啥？把前面来前面，但是对起撇切上边呀，安乡丢的边呀干嘛？修看地下干嘛？那地下是边呀来。边家这个哎嘛，地大地气这块，地大那么忙，地马撇把它搞呀，地马撇把这个是把我们的姑娘没压住，想转到俺老提家按着来计划的，但是哎你嘛，对呀，老王家俺头家都不过如何把老外地不靠我怎么他的这个能我哈了哈。老干天嘛，都有不对，大妈他的是的，这样阿头的也是买给这样阿头的钱嘛，帮不上路，给他不来，行了行了，哎，老干天嘛喏，和我都弄啊给大妈呀的喏，老干天都啊嘛不。这边嘛，这样阿头也是买给这样阿头的他嘛，这个是阿公记录有啥嘛那拍上了呀？有啥了也把现在好比相当于哎他们那边呀，这个是这样不，和我他妈他的这个老的我哈那这系列一家伙，哎边家把边家来的，这目的。边家，把那个nama边家，把那个nama边家，米nama他的哈，是不包的呢？我包的呢，我包，咱也不要录下来，的确不要录下，没下过，的确他表演太松动了。好了，哎，大家把那个nama边家。那么边家说了，这个的车子了，这个路我哈拉来西了来，哎，这个路我哈拉不，这样的是买的，这样才个人家叫做哎你嘛，把路啊把有水他呀把它白刷，黑矿内嘛好的把它看到对嘛，那么这他的路，那么边家那这个当那边家叫啥么？但那边家是的哈，不单个来比着和他的大骂他，和他的大骂他的哈，我地下哎呀，地下上把路跑下来的，快路跑下来，把那个温习的，这几回铁路呀，快路跑下来呀。好的，那那边的嘛，不该的多的温路，那一路跑下来呀。ဒီနောက်မှာလိထောင်ရုပ်အဲ့ဒီမှာလိထောင်ရုပ်အထက်မှာပြည်စည်းထည့်လို့ရတဲ့ခါရုပ်ဘီဒိုလို့ခေါ်ပါတယ်ဗျာအခေါ်အဲ့ဒါပုံတန်ကိုလိုက်ပြီးတော့မှသတ်မှတ်ထားတဲ့နာမည်ပြောစမ်းရပါလို့ပုံတန်ကိုလိုက်ပြီးတော့သတ်မှတ်ထားတယ်နောက်ပြီးတော့နောက်ကနေပြီးတော့မှအဲ့ဒီမှာဆင်းသူတော်ကြီးကိုအဲ့ဒီမှာဘလို့ဆိုအဲ့ဗလာစတာတွေပါရမီတွေဟိုဒီပစ္စည်းကရိယာတွေနဲ့ပုံစံလောင်းပြီးတုံ့ထုတ်လိုက်တဲ့နေရာအဲ့ဒီအမြင့်ဆုံးနေရာမှာထားတာကတော့ဆင်းသူတော်လို့ခေါ်တာပဲအခေါ်ပုံစံတန်လိုက်ပြီးခေါ်သွားတာနော်
ပုံသဏ္ဍာန်လိုက်ပြီးတော့မှဟောဒီမှာလည်းပဲဓမ္မယုံဆိုရင်အဲ့ဒီမှာအဘွားချုံလေးတဲ့အေရောပပနဲ့နာပတ်ပေါ်မောင်းဆွဲနေတဲ့ထူထူတက်တက်လောက်ထတာကိုဓမ္မယုံလို့ခေါ်တာအဲ့လိုပဲပေါ့ပုံသဏ္ဍာန်ကိုလိုက်ပြီးအဒီမပြောဘူးလားအရင်ကနေမျိုးမျိုးကြီးအပြားကြတော့ဟိုလူကလာအခက်အလက်တွေနဲ့ဟောစိတ်ပင်လို့ခေါ်တာပါပဲသူ့ပုံသဏ္ဍာန်ကိုလိုက်ပြီးတော့သတ်မှတ်ထားတယ်အဲ့ဒီတဲ့ရှိတ္တဝါတွေထဲမှာလည်းပဲအဲ့ဒီမှာလိမ့်ဖက်သွားပြီးသွားတဲ့ရှားကိုရှားရှိချင်းနဲ့လိမ့်ဖက်သွားပြီးအမိထောင်သွားတဲ့ကောင်ကိုခွေးလို့ခေါ်တာပါပဲနောက်ပြီးတော့ဘာလို့လဲလိမ့်ဖက်သွားပြီးနဘုတ်ပေါက်ပြီးအမိအောင်မှာချပြီးသွားတဲ့ကောင်ကိုနွားလို့ခေါ်တာပါပဲတမချက်တခြားလာတမလာတော့အဲ့ဒီလိုလေးခွတ်ထောင်မသွားပဲနဲ့ခြေထောက်နှချောင်းထဲကိုအဘုံအဲ့ဒီမှာအဘုံအထောင်လိုက်သွားပြီးတော့မှခေါင်းနဲ့ထောင်သွားပြီးတလာကလာသွားနေတယ်အဲ့ဒါမနဲ့သွားနေလူလို့ခေါ်တာပါအခုအဲ့တော့လူလို့ခေါ်တာပါပဲခြေထောက်နှချောင်းထဲကရှိပြီပဲလို့နမောပေါ့ပြီးအော်အီတုံနဲ့ဟာကျက်လို့ခေါ်တာပါပဲတမထားတဲ့စကလုံးပြောစမ်းရမလားဘာကိုကြည့်ပြီးတော့တမတာလဲဆိုတဲ့အခါဘုံတန်ကိုကြည့်ပြီးတမတာပြောစမ်းရမလားဘုံတန်ကိုကြည့်ပြီးတော့တမတဲ့ဟာအဝိနေရောလေးထုံတွေရောအတူတွေရောအရှိတွေရောဘိုင်းတွေရောဝါတွေရောအဲ့ဒီမှာအမျိုးမျိုးပုံစံတန်လိုက်ပြီးတော့လူလည်းကြည့်ပေါ့လူကိုပါလဲဆိုအဲ့ဒီမှာလူဟာလူဝဲရှိရတဲ့အရာဒါပေမဲ့မဟုတ်ဘူးအဲ့ဒီလူဝဲဘိုင်းနာတွေရောဝါတာတွေရောနောက်ပြီးတော့ဒိုးတာတွေရောရှည်တာတွေရောမျက်နှာဝိုင်းတာတွေရောရှည်တာတွေရောလာတာတွေရောအယုံဆိုးတာတွေရောအဲ့ဒါတခြားလားတတ်မှတ်ချလားဟဲ့အာကိုကြည့်ပြီးတတ်မှတ်တာလေပုံမှန်ကိုကြည့်ပြီးတတ်မှတ်တတ်မှတ်တဲ့ဟာဘယ်နေရာအသုံးဝင်တယ်လဲဆိုလောကထဲမှာတော့အသုံးဝင်တယ်သမုဒ္ဒိသစ္စာဘာသစ္စာမမှန်ဘူးလားမှန်တယ်လောကထဲကအမှန်ပြောစမ်းပါလို့လောကထဲကအမှန်ဘာလို့ခေါ်သမုဒ္ဒိသစ္စာပယ်ထဲမှာသုံးရမလဲလောကထဲမှာသုံးရမယ်တရားထိုင်မျက်စိမိုက်ပြီးတရားထိုင်တဲ့အခါကျတော့အဲ့ဒါတခုမှသုံးလို့မရသုံးရင်ဘာကပ်ပြီးလဲပညာအဲ့ဒီပညာအမြင်နာမပုံသဏ္ဍာန်တွေထင်းနေတယ်ဆိုလို့ရှိရင်အဲ့ဒီထင်းနေတဲ့အမြင်နာမပညာပုံသဏ္ဍာန်ကိုအဟုတ်လို့ယူဆသွားရင်ဘာဖြစ်ပြီးမရှင်းလားဒါဆိုရင်အဲ့ဒီဟာကိုလည်းပဲဘာလို့ကလဲဆိုအဲ့ဒီပုံသဏ္ဍာန်ကိုလိုက်ပြီးသတ်မှတ်ထားတဲ့ဝေါဟာရစကားလုံးနာမပညာတဏ္ဍနာပညာသမုဟပညာသမုခေါ်ပေါ်ထားတဲ့အရာကြီးကိုဘာလဲဆိုအဲ့ဒါတကယ်ရှိအဟုတ်ရှိလို့ထင်တယ်တိုက်ချဖြစ်သွားတယ်သဘောပေါက်တယ်နော်ဒါဆိုအဲ့ဒါဒီကိုမိမိတို့လက်ခံထားရမှာလားဖယ်ရှားဘယ်အချိန်မှဖယ်ရှားတရားထိုင်မျက်စိမိုက်ပြီးတရားထိုင်နေတယ်ပုံသဏ္ဍာန်မရှိဘူးပေါ့ပုံသဏ္ဍာန်မရှိဘူးဘာလည်းမရှိဘူးလူလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးပုဂ္ဂိုလ်လည်းမရှိဘူးတတ္တဝါလည်းမရှိဘူးလူလည်းမရှိဘူးနာလည်းမရှိဘူးဇမားလည်းမရှိဘူးအဲ့ဒီပုံသဏ္ဍာန်လိုက်ပြီးသတ်မှတ်ထားတဲ့အရာမှခင်ဗျအရာအလုံးပုံသဏ္ဍာန်ဆိုတာမရှိဘူးဒီလိုပိုင်းခြားထားရမယ်မျက်စိမိုက်ပြီးတရားထိုင်နေတဲ့အချိန်ပြောတာနော်ပိုင်းခြားထားမယ်ဘာလို့ပါမလဲတရားအားထုတ်တဲ့အချိန်ကကျတော့လောကမှာနေလောကထဲအတုံးသုံးရမယ်နော်သုံးပါမဆွဲပါနဲ့ဘာတယ်လဲဒါသုံးရမယ်ပေါ့စကလုံးဝဟာတာတမချက်ဆိုတဲ့လောကထဲမှာသုံးရလူပဲအဲ့ဒီမှာလောကထဲမှာတမတာကဒါအမေလူတမတိုင်းအဖေလူတမတိုင်းလေးစားမယ်အရာပဲပေါ့ကိုချင်းတရားအတွက်ကိုချင်းတရားတွေနဲ့နောက်ပြီးတော့ကိုချင်းဒီလာတွေအတွက်သူကဒီလာဘင်းဆိုင်ရာအနေနဲ့တော့သူတတ်ပါတယ်အမေဖေလို့တတ်မှတ်ထိုင်လေးစားမယ်အရာဆရာသမားလို့တတ်မှတ်ထိုင်ရင်လေးစားဖယားလို့တတ်မှတ်ထိုင်ရင်ရှင်းလို့တော့အဲ့ဒါကြည်ညိုရမယ်အရာဟုတ်လားဘုန်းကြီးရဟန်းတန်ခါလို့တတ်မှတ်ရရင်လည်းပဲအဲ့ဒီမှာယုံကြည်တိမှရှိကဘုတ်ွယ်ပြီးတော့လေးစားအလေးကလူပြုရမယ်အရာ
လောကထဲမှာအသုံးမဝင်ဘူးလားလောကထဲမှာအသုံးဝင်တယ်လောကထဲမှာသုံးရမှာပေါ့နော်အဲ့ဒါလိုပဲပေါ့အဲ့ဒီမှာသာသမီဆိုရင်သာသမီလို့သတ်မှတ်ထားတဲ့ဟာကိုစောင့်ရှောက်မယ်အရာလောကဝတ်လောကထဲမှာအသုံးပြုရမယ်လောကထဲမှာသတ်မှတ်ချက်လောကထဲမှာပဲအသုံးပြုရမယ်အဲ့ဒါကြတော့ဗာလဲသီလဘိန်းဆိုင်ရာဒီဘိန်းဆိုင်ရာဟာကုတုသီလဘိန်းဆိုင်ရာလေးတင်လုပ်နေတာလားဘဝနာဘိန်းဆိုင်ရာလုပ်နေတာလားအဲ့ဒီတစ်ဆင့်ကိုတက်ပြီးတော့မှန်းနေတာလောကထဲမှာသီလဘိန်းဆိုင်ရာကိုချစ်တရားဘိန်းဆိုင်ရာတွေကြတော့လောကထဲမှာသုံးတာသတ်မှတ်ထားတဲ့အရာကိုအသုံးပြုဖို့သတ်မှတ်တာပါတဲ့သတ်မှတ်တဲ့အဲ့ဒါကိုဆွဲရမှာလားသုံးရမှာလားသုံးပါမဆွဲပါနဲ့အဟုတ်ရှိတကယ်ရှိလို့မထင်ပါနဲ့အဟုတ်ရှိတကယ်ရှိလို့ထင်ရင်ဘာဖြစ်ပြီအဲ့တော့အဲ့ဒီပုံသဏ္ဍာန်အမျိုးမျိုးသတ်မှတ်ထားတဲ့အရာကိုဝေါဟာရတတ်ရှိတယ်တကယ်ရှိတဲ့အရာမဟုတ်ဘူးအဲ့ဒါတော့နောက်တစ်ခုကဘာလဲဆိုတဲ့အခါသမုဟာပညာပြောစမ်းရပါလားသမုဟာပညာဆိုတာတစ်ခုနဲ့တစ်ခုနဲ့တစ်ခုနဲ့ပေါင်းစည်းပြီးတော့မှနောက်ဆုံးကြတော့ဒါအားလုံးပေါင်းစည်းလို့ပြည်စုံလိုက်ရင်ဘာလို့ခေါ်တယ်အဲ့ဒါလိုဟာကသမုဟာပညာလို့ခေါ်တယ်ဘာလို့ခေါ်အမြဲတမ်းပေါင်းမှအမိတစ်ခုရတယ်ဒီလိုပြောတော့ဘုရှင်ပြောစမ်းရပါလားအဲ့ဒါကဘာလဲဆိုအခုကြည့်ဖို့ဓမ္မယုံဆိုရင်လည်းပဲဟိုအုပ်လေးကြောက်လေးပဲလေးပိလာလေးနောက်ပြီးတော့ဘာလဲဆိုဟောဒီကဟိုတစ်သားလေးနောက်ပြီးတော့အဲ့ဒီပစ္စည်းကရိယာတွေပါနေအဲ့ဒီအကုန်လုံးတစ်သားကရိယာပစ္စည်းအဲ့ဒီပစ္စည်းတွေအကုန်လုံးစုပြီးတော့မှတစ်ခုစီလက်သမားပညာပယံပညာတွေနဲ့ပေါင်းစထားတဲ့အချိန်ပြီးသွားတဲ့အချိန်ကကျတော့ဓမ္မယုံလို့ခေါ်တာလေအများကြီးပေါင်းမှနာမည်တစ်ခုရတာပြောစမ်းမလို့နာမည်တစ်ခုရတယ်ဒုတိယသူဆိုပဲဒုက္ခနာကိုလည်းပြန်ကြည့်လိုက်အောင်ပေါ့ပြန်ကြည့်လိုက်အများအားလုံးပေါင်းမှလူဆိုတဲ့အနေတစ်ခုရအဲ့ဒါကဘာလဲဆိုစပင်ဝိညာဉ်ခြေပဲလက်ပဲသွားအရေးထူအရေးပါအသားအကျော်အယိုးရိုးရင်းချင်းရှိအညိုးနှလုံးအဆောင်အသေးဦးသိန်းဦးမအစာဟောအစာတိဘောတယ်ကွာ32ခုတာဒါပဲပြောတယ်ပါတော့32ခုတာကဘောင်းစုထားတာဘာပါတယ်ဘောင်းစုထားလဲ32မျိုးလုံးပေါင်းစုပြီးမကလသွားတတ်တဲ့အရာကိုမှလူလို့အမိနာမတစ်ခုရတာပဲစပင်တစ်ခုတည်းလူဟုတ်ရလားမွေးခြင်းတစ်ခုတည်းရောလူဟုတ်ရလားခြေသက်နဲ့တည်းရောလူဟုတ်ရလားသွားရည်သူရည်ပါရောလူဟုတ်ရလားဦးသိန်းဦးမအစာဟောအစာသိတယ်ရောလူဟုတ်ရလားခြေပေါ်တစ်ခုစီချဲလိုက်တော့ဘာမှမရှိဘူးလူဆိုတဲ့အနေနာမှာကြောက်အဲ့ဒီကနေပြီးတော့မှခန္ဓာ၅ပါးကိုအချဲကြည့်လိုက်တော့ရူပခန္ဓာလူဟုတ်ရလားဝိညာဉ်ခန္ဓာလူဟုတ်ရလားသင်္ညခန္ဓာရောလူဟုတ်ရလားသင်္ခါရခန္ဓာဝိညာဉ်ခန္ဓာရောလူဟုတ်ရလားအာလုံးပေါင်းမှအမိတစ်ခုရတာသဘောပေါက်လားနော်တစ်ခုစီပြန်ချဲလိုက်ရင်လူဆိုတဲ့အမိတာမှာပြောအဲ့ဒီလူဆိုတဲ့ခေါ်ဝနာမှာတမချစ်တဲ့ပဲတစ်ခုစီဖြုတ်ကြည့်လိုက်ပေါ့ရှိသလားမရှိဘူးလားရှိပါဘူးအများကြီးပေါင်းစည်းမှတစ်ခုဒီတော့အမြင်ကိုရတယ်သဘောပေါက်တယ်နော်ကဲအဲ့ဒါအရေးကြီးတယ်တော့အဲ့ဒီသမုဟပညာကအရင်ကြီးတယ်သမုဟဆိုတာပေါင်းစည်းထားတဲ့အရာကိုအမြင်နဲ့နောက်ဆုံးကြတော့တစ်ခုတည်းကိုအဟုတ်တယ်ထိုင်တော့ဘာဖြစ်တယ်လဲတိုက်ကြီးဖြစ်တယ်ဘာဖြစ်တယ်အဲ့တော့တိုက်ကြီးဆိုတာပေါင်းချုံပြီးတစ်ခုတည်းကိုတိတိုက်ကြီးပြောစမ်းရပါတော့ပေါင်းချုံထားတဲ့အရာတစ်ခုကိုနာမည်နဲ့သတ်မှတ်ထားတဲ့အရာကိုတကယ်အဟုတ်တယ်လားတိုက်ကြီးသဘောပေါက်ရလားဒါဆိုရင်ဒီတိုက်ကြီးကိုခြေပြောက်ခြင်းလို့တရားအထုတ်တာဘာခြေပြောက်ခြင်းလို့အရင်လေးကပြောခဲ့ပြီးပြီလေအရင်လေးကဘာလဲဆိုရင်အဲ့ဒီမှာပြောခဲ့တာကအပယ်လေးပါးက
luတ်ချင်လို့တရားအားထုတ်တယ်လို့မပြောဘူးလားအပယ်လေးပါလွတ်အောင်ဆိုတာဘာကိုပယ်တတ်မှလုပ်ပါလဲဒိဋ္ဌိပယ်တတ်မှလုပ်မယ်ဒိဋ္ဌိပယ်တတ်မှအပယ်ကိုလွတ်မှဖြစ်တဲ့အတွက်အဲ့ဒီဒိဋ္ဌိကိုပယ်တတ်ခြင်းလေဆိုရင်ဒိဋ္ဌိဆိုတာမြင်စရာလားမြင်တာလားမြင်တာမြင်စရာလားမြင်တာလားမြင်တာဆိုတာမြင်စရာရှိမှမြင်လို့ရမြင်စရာကဘာလဲဆိုရင်ပညာအဲ့ဒီပညာဆိုတဲ့အာယုံမြင်စရာအမှားမြင်မြင်တာလေမာမြင်စရာမားရင်မြင်တာမာမြင်စရာမာမာမြင်တာမာပဲအဲ့ဒီသဘောနားလေမြင်စရာအမှန်ကဗရမမြင်တာအမှန်ကတမ္မာဒိဋ္ဌိမြင်စရာအမှန်ကပညာမြင်စရာမြင်တာအမှန်ကဒိဋ္ဌိဒါဆိုအတိကအရေးကြီးတာဘာပယ်တတ်ဖို့ဒိဋ္ဌိကိုပါလဲပယ်တတ်မယ်တမ္မာဒိဋ္ဌိနဲ့ပယ်တတ်အဲ့ဒါဆိုဒီတမ္မာဒိဋ္ဌိဖြစ်ဖို့လိုတယ်ပေါ့တမ္မာဒိဋ္ဌိဖြစ်ဖို့လိုတယ်ဆိုတာဘာလဲအာယုံမှာရွေးချယ်ပြောနိုင်မလားရှုခအာယုံမှန်ကိုရွေးချယ်ဖို့ဆိုတော့အာယုံမှန်ရဲ့အပေါ်မှာဖုံးအုပ်နေတဲ့အာယုံမှကိုဖယ်ခွာရမယ်အဲ့ဒါအများကြီးကိုပေါင်းစုထားတဲ့အရာတစ်ခုကိုအသေးစိတ်ခွင့်ကြည့်ရမှာပေါ့ဗျာဘာလို့အမဲဒါဆိုတော့လူလို့ခေါ်နေတဲ့သူ့ဘုံမှာကိုဆိုအဲ့လူပဲလူလို့လည်းခေါ်တယ်ယောက်ျားလို့လည်းခေါ်တယ်မိမလို့လည်းခေါ်တယ်မိမထဲမှာမစီဝင်းလို့လည်းခေါ်တယ်မဖြူလို့လည်းခေါ်တယ်မနီလို့လည်းခေါ်အဲ့လိုသူခေါ်တဲ့ဟာပေါ့အဲ့ဒါတွေကတမ္မာထားတယ်ဗါတယ်ပုံတန်တန်လိုက်ပြီးတော့တမ္မာထားတဲ့အရာကိုဖြစ်တယ်နောက်ပြီးတော့အများကြီးပေါင်းစုထားတဲ့အရာကိုတစ်ခုတည်းလို့နားလည်ထားတဲ့သဘောဖြစ်တယ်အဲ့ဒါကိုတစ်ခုချင်းစီဖယ်ခွာပြောနိုင်ပါလားဖယ်ခွာလို့ဆိုရတဲ့အခါကျတော့အဲ့ဒီဖယ်ခွာလိုက်တဲ့အခါကျတော့ဘာလို့တွေးအောင်ရှာမှခွာနေတာလဲဘာလမကိုတွေးအောင်ရှာဒါဆိုပညာကိုဖယ်ခွာပြီးထားပါတော့ပညာနဲ့ဒိဋ္ဌိကိုဒီနေရာမှာခွာလိုက်ဘာကြောင့်လဲပရမတ်နဲ့ပရမတ်ပဲချာဘာကြောင့်လဲပရမတ်ဆိုတာကတကယ်ရှိအဟုတ်ရှိပင်ကိုမူလသဘောအရှိပြောအဲ့ဒီပင်ကိုမူလသဘောအရှိကိုဉာဏ်နဲ့သိမှဝိပဿနာဖြစ်ခွင့်ရတာအဲ့ဒီတကယ်ရှိအဟုတ်ရှိမူလရှိနေတဲ့ပရမတ္ထသဘောကဘယ်နှမျိုးရှိလဲဆိုတော့ခါကြတော့၄မျိုးဘယ်နှမျိုးလဲအဲ့ဒီ၄မျိုးပါတောင်ပြောနေတာနော်အရှုခံပြောနေတခြားပြောရလိုက်အရှုခံပြောရလိုက်အရှုခံဘာလို့ခေါ်ပရမတ်ပြောဆိုင်ပါပရမတ်ကဘယ်နှမရှိလေဝါစေအဲ့ဒါစိတ်စေတသိက်ရောနိုင်ပါပြောကြည့်အောင်စိတ်စေတသိက်ရောနိုင်ပါစိတ်ဆိုတာလေတကယ်ရှိတယ်အခေါ်သက်သက်ရှိတာမဟုတ်ဘူးတကယ်ရှိစေတသိက်ဆိုတာလေအခေါ်သက်သက်ရှိတာလားတကယ်ရှိတာရုပ်ဆိုတာလေအခေါ်သက်သက်ရှိတာလားတကယ်ရှိတာတကယ်ရှိတယ်နောက်တစ်ခုကဘာလဲနိဗ္ဗာန်ဆိုတာလေအခေါ်သက်သက်ရှိတာလားတကယ်ရှိတာတကယ်ရှိတယ်ဒါပေမဲ့နိဗ္ဗာန်နဲ့တို့နဲ့မသက်ဆိုင်ဘူးတို့နဲ့သက်ဆိုင်တဲ့အရာကဘယ်နှခုရှိလဲဆိုရင်စိတ်စေတသိက်ကြောင့်အဲ့ဒါဒီမူလပတ္တနာပင်ကိုအရှိအမြစ်တွေကရှိနေတဲ့သဘောဖြစ်တယ်အဲ့ဒါကိုဉာဏ်နဲ့သိဖို့လိုပါအဲ့ဒါဘယ်မှာရှိသလဲဆိုတာကစောစောကပြောတဲ့ပညာရဲ့နောက်ဝိမှာရှိဘယ်မှာရှိလဲမူရင်းအဲ့ဒီလူဆိုတဲ့အရာတွေကိုတွေ့အောင်ရှာကြည့်အောင်လူဆိုတာကအခေါ်ပြောချင်မိမဆိုတာကအခေါ်တကယ်ရှိနေတာကဘာနဲ့ဘာရှိနေတာလဲစိတ်စေတသိက်ရုပ်ပြောကြည့်အောင်တကယ်ရှိအဟုတ်ရှိပဂတိမျက်စိနဲ့တော့မြင်လို့မရစိတ်စေတသိက်ရုပ်ဆိုတာဘာနဲ့မှသိလို့ရတာလဲဒီနေ့မှသိလို့ရတယ်ဘာနဲ့တူတယ်လဲဆိုတော့မကြခဏဥပမာပေးပါလေဥပမာပေးလို့လည်းပေါင်းလို့ဘာလို့လဲမဆီအိုးထဲက
ဘယ်ချီရဲ့စွမ်းအားလိုပါလဲဒီစိတ်စီတသိက်ရောက်ဆိုတာတော့ဒီခန္ဓာကိုယ်ထဲမှာရှိနေတယ်အဲ့လိုပဲဘယ်ချီအိုးတဲ့ကနေပြီးတော့စွမ်းအားဆိုတာကဘယ်ချီအားဘယ်အချိန်ရှိကြည့်ဘယ်ချီအိုးကတို့ပဂတိမျက်စိနဲ့ကြည့်နေဘယ်ချီအိုးပဲမြင်ရတာပဲအားရှိရင်မရှိတယ်ဆိုတာမသိနိုင်ဘူးအားရှိမရှိဆိုတာဘာနဲ့စမ်းသပ်ကြည့်မှသိတာလဲဆိုတဲ့အခါမီတာနဲ့ထောက်တိုင်းကြည့်မှသိတယ်အဲ့တော့ဒီဘက်ထရီရဲ့ပါဝါစွမ်းအားဘယ်လောက်ရှိဘက်ထရီကတော့အဲ့ဒီမှာဗာလဲဘက်ထရီအားမရှိလဲပဲတလောက်လေးတာလေအားရှိတာလေအလေးချိန်ကြီးအတူတူပါပဲမတူဘူးလားလေးချိန်ကဒါပဲဒါပေမဲ့လို့ဘာလို့လဲဆိုတဲ့အခါကျတော့အဲ့ဒီမှာအားရှိတာလေမရှိတာပဂရိမျက်စိနဲ့လည်းမြင်လို့မရပိဋကချိန်နဲ့လည်းစမ်းသပ်လို့မရဘူးအဲ့ဒါစမ်းသပ်လို့ရတယ်မျိုးမဟုတ်ဘာနဲ့စမ်းသပ်ရတာလဲဆိုတဲ့အခါမီတာနဲ့ထောက်တိုင်းပြီးတော့မှစမ်းသပ်ကြည့်လို့ရထို့နည်းတူဆိုပဲဒုက္ခနာတွင်းထဲမှာရှိတဲ့စိတ်စီတဲ့ရုပ်ဆိုတာဟာလည်းပဲထို့နည်းတူဆိုပဲအဲ့ဒီမှာစိတ်စီတဲ့ရုပ်ဆိုတာဟာအဲ့ဒီခန္ဓာထဲမှာရှိနေတယ်ဒါပေမဲ့ဒီခန္ဓာကိုဒီအကောင်ထဲတလကြီးကတော့အဲ့ဒီမှာမြည်လို့လည်းရတယ်အလေးချိန်လို့လည်းရတယ်ပိဋကချိန်ဘယ်လောက်ရှိတယ်လို့အလေးချိန်ကိုရတယ်ဒါပေမဲ့အတွင်းထဲမှာတကယ်မူလစိတ်စီတဲ့ရုပ်ဆိုတာတော့ဟာကြတော့ချိန်ွယ်လို့လည်းမရဘူးတော့မျက်စိနဲ့လည်းမြည်လို့မရဘူးဘာနဲ့ပဲသိလို့ရတာလဲဉာဏ်နဲ့ပဲသိလို့ရတယ်ဘာနဲ့ပဲသိလို့ရတယ်လဲနားလေလားအကုန်လုံးမမြင်ဖို့ဆိုတာတော့မလွယ်ဘူးအတိတ်ခမိသွားဖို့အရေးကြီးတယ်အဲ့ဒါဘုန်းကြီးပြောတဲ့အခါမှာသဘောပေါက်ဖို့အရေးကြီးတာပဲအကုန်လုံးတော့မမြင်မလဲနော်ဒါပေမဲ့လို့ကိုအားထုတ်တဲ့အချိန်ကတည်းကဒါစဉ်းစားစရာရှင်းချင်းစရာသုံးသပ်စရာလေးတွေပေါ့အဲ့တော့အဲ့ဒီမှာအခုပင်ပုံမူလရှိနေတဲ့စိတ်စီတဲ့ရောက်ဆိုတဲ့အဲ့ဒီတတ်တတ်ဒီကိုအလေးချိန်နဲ့ချိန်လို့ရလားမရပါဘူးပကတိမျက်စိနဲ့ဟောဖြဲကြည့်လို့မြင်လားမရပါဘူးအဲ့ဒါစမ်းသပ်ကြည့်ရတယ်ဉာဏ်ပြီးဟူသောမိတာနဲ့စမ်းသပ်ကြည့်မှစိတ်စီတဲ့ရောက်ကိုတွေ့ရတာပါဗျာမူလရှိနေတာကအဲ့ဒီစိတ်စီတဲ့ရောက်ဒါပဲရှိတာပဲရောချမ်းလို့ပြောရင်လည်းပဲမူရင်းရပါတယ်နော်စိတ်စေတသိက်ရောက်မိမ့်မလို့ပြောရင်လည်းပဲစိတ်စေတသိက်ရောက်နောက်ပြီးတော့မှဖုံးကြည့်လို့ပြောရင်လည်းစိတ်စေတသိက်ရောက်မေတ္တာလို့ပြောရင်လည်းဖိုးသူတော်လို့ပြောရင်လည်းတယုံလို့ပြောရင်လည်းကလာလို့ပြောရင်လည်းဒါပဲရှိတာပဲမူရှင်းအပေါ်ကနာမည်လေးတိုက်လိုက်တာမှလည်းအဲ့စိတ်ကြီးတဲ့ကြောက်ကိုပဲအဲ့ဒါကိုကလာလို့ခေါ်လိုက်ကချင်လို့ခေါ်ကချင်လို့ခေါ်လိုက်တယောက်လို့ခေါ်လိုက်အမျိုးမျိုးနေပြီးအဲ့ဒါမှဘုန်းကြီးတော်မယ်ဒီလားအလုံးရှုံးနေတယ်အဲ့ဒါလေဟုတ်ကလားမဟုတ်လားမရှိတာကိုအရှိလောက်ပြီးသဘောခေါ်ပေါ်ထားလောကထဲမှာအသုံးပြုဖို့ပြောနိုင်မှာနော်တရားအားထုတ်တဲ့အချိန်အသုံးပြုဖို့ဟုတ်ရဲ့လားအဲ့ဒါအကုန်လုံးဖယ်ရမယ်တခုမှမထားဘူးကြည့်ပေါ်နာမည်ဘယ်တော့များလို့မူရတော့စိတ်စီတဲ့ကြောက်ပဲရှိတာပဲတလောကလုံးကိုပေါင်းချုပ်ပြီးတော့မှမူရင်းတွေ့အောင်ရှာပြတာတရားမှမနိုင်ဘလို့မသိကြအကြောင်းဒါဖယားကနေပြီးတော့ဖယားဘုရားဖယားရှင်လေးသိချင်းတဲ့ကဘာတသိန်းလုံးရှာမှတွေ့ရှိလာတဲ့အရာမူရင်းပရမတ္ထတတ္တဘဝဒါရှိလို့လည်းတို့ရှင်းသားနေတာဒါမရှိသုံးရဆိုပေါ့သုံးပြီဆိုင်မရှိရင်သိပြီဆိုင်ရှိရင်ဒီရုပ်ကြီးကအဲ့ဒီအကောင်ထဲရုပ်အကောင်ထဲတရရှိရဲ့ရုပ်ကြီးကဒီတိုင်းမတည်နိုင်တော့ဘူးစီတဲ့သိမရှိရင်လည်းမတည်နိုင်တော့ဘူးအတွင်းထဲကအပူအေးလို့ဆိုရတဲ့တတ်တတ်တိမရှိရင်လည်းပဲမတည်နိုင်တော့ဘူးအဲ့ဒီအပေါ်က3ရက်4ရက်ဆိုပေါ့ပွားကြေးဘူးတော်လေးစားရင်းနေတော်ဟောဟဲဟိုကြောစရာကြီးဟုတ်လားဒါဆိုရင်အတွင်းထဲကတတ်တတ်တိစိတ်စေတသိက်ရုပ်ရှိနေလို့ရှင်းတာနေတယ်ပေါ့စိတ်စေတသိက်ရုပ်မရှိတော့ဘူးဆိုရှင်းပါလို့ရပါမလားဒါဆိုရင်တကယ်ရှိနေတာကဒီအကောင်ထဲတော့ကြည့်ရှိနေတာလားစိတ်စေတသိက်ရုပ်ရှိနေတာလား
တက်ပါဗျာအခုနော်နားငယ်တဲ့လွယ်တဲ့နေ့တွေပြောရင်လည်းအင်္ဂါ TV ရှိတယ်အဲ့ TV အထက်အဆောင်ရနေဟိုစက်ကရိယာပစ္စည်းပြီးဆုံးလို့အယုတ်ပေါ်နေတာပဲစက်ကရိယာပစ္စည်းတွေမှာဘာလို့ဆိုအဲ့ဒီမယုံရင်အညာပြန်စမ်းတာပြန်ချုပ်ကြည့်ပြန်ချုပ်ထားကြည့်အဲ့စက်ကရိယာပစ္စည်းတွေအပေါ်ချုပ်ထားကြည့်မလားအဲ့ဒါပြလို့မရတော့နော်အဲ့တော့ကြည့်ပါပြလို့မရတော့စက်ကရိယာပစ္စည်းပြီးဆုံးလို့ပါလို့အဲ့ဒီမှာပြလို့ရတယ်အဲ့လိုပဲပေါ့ဒီခန္ဓာလည်းပဲအစိတ်စိတ်တဲ့ရုပ်တွေကပြီးဆုံးစိတ်စိတ်တဲ့ရုပ်ကစက်ကရိယာပစ္စည်းနဲ့တူတယ်အဲ့ဒါကစိတ်ဆိုတဲ့စိတ်ဆိုတာဘာဖြစ်တာလဲကြံတာတိတလို့စိတ်ကြိုင်တပေါ်ပေါက်ပါပြီတူတူတော့ကောင်းတယ်အကဲခတ်မိသွားကဲခတ်မိရမလားအဘောကဒီမှရှိတဲ့ငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါအရှင်းပင်တန်တန်ပုံဟန်နမိတ်အကျိတ်အယောင်ဆိုတာမူလရှိတဲ့အရာမဟုတ်ဘူးမူလရှိနေတာကဘာနဲ့ပါစိတ်ရှိတဲ့ယောက်အဲ့ဒါဆိုတရားရှိတယ်ဆိုတာငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါပပညာညာဟိုဒီကိုသွားရှုရမှာလားစိတ်တဲ့ရှုရမှာလားရှင်းပါပြီအဲ့ဒါဆိုရင်ငါတို့ဘယ်အချက်မှပုဂ္ဂိုလ်တော်ပပညာဟိုဒီအတူရှိအပိန်ဝအဲ့ဒါကိုဖယ်ပြီးတော့စိတ်စီတဲ့ရုပ်ကိုကြည်ရှင်းပါတော့တဲ့အဲ့ဒါကိုရှင်းသွားရင်ဒီစိတ်စီတဲ့ရုပ်ဆိုတာကခြားလာပရမလိုက်ပရမလို့ဆိုတာဘာလို့ပရမခေါ်တာလဲဆိုမဖောက်မပြန်မန်ကန်တိမဂုံတကပရမလို့ဒီပရမဆိုတာစိတ်ဆိုတဲ့အနေထားဒီစိတ်ကပြောင်းလဲတမျိုးတစ်ပုံဘုံပဲသွားချင်းသဘောမရှိဘူးဘယ်လိုမရှိသလဲသူ့ရဲ့တတိပြောင်းလဲသွားတာမရှိဘူးလို့ပြောတာဆိုတော့သူဘာနဲ့ဥပမာတူလဲဒီပြီးတဲ့ကအစတတိလို့ပေါ့ငရုတ်ပြီးတဲ့ကအစတတိဆိုရင်ငရုတ်ပြီးဆိုတာအခေါ်တဲ့ပဲရှိတယ်တကယ်တော့အတွင်းနဲ့ကအစရှိလို့ငရုတ်ပြီးလို့ခေါ်တာပါပဲအဲ့ဒီအစဆိုတဲ့ဓာတ်တတိဒီတိုင်းမျက်စိနဲ့မြင်လို့ရရလားဘာလို့ကြည့်ရတယ်ရှာဖို့ဒီနိစ္စပါကြည့်ဟောဒီမျိုးဒီစားတယ်ပေါ့မစားဘူးကွာဆိုတာအဲ့ဒီတတိစမ်းပါကြည့်ရတယ်ဒီစိတ်ဖြစ်တဲ့ရုပ်ဆိုတာလည်းပဲအဲ့လိုပဲသူတတိရဲ့သဘောဟာငရုတ်ပြီးမှအစတတိဘယ်တော့မှမဆုံးဘယ်တော့မှမျက်နှာမလိုက်ဘူးမျက်နှာလိုက်ရုံထုံးစံမရှိဘူးကလာစားလဲကရင်စားလဲကချင်စားလဲပမာစားလဲတောင်ယူစားလဲမျက်နှာလိုက်ရှိရအေးအဲ့ဒါဥပမာထိုနည်းတူဆိုပဲစိတ်ဆိုတဲ့သဘောရဲ့သဘောဟာလဲလောဘစိတ်ဖြစ်ဘသူမှန်တာမှာပဲဖြစ်တဲ့လောဘပဲဖြစ်လူချင်းမှုဖြစ်လာတာပဲအဲ့ဒါသူ့ရဲ့တတိစွမ်းအားလူချင်းမှုကိုသူဘယ်တော့မှမဆုံးလောဘဆိုတဲ့စိတ်ဟာဘုန်းကြီးတန်တာမှာတိုင်းတဲ့လောဘလည်းလူချင်းတာအဲ့ဒါကျွန်တော်ဘုန်းကြီးဖြစ်ပြီးချက်ထိုးကြတယ်ပေါ့ပါတတိပေါ်တာလေလောဘတတိပေါ်တယ်ရှင်းနောက်ပြီးတော့မှအဲ့ဒီမှာဘုန်းကြီးတွေလည်းဒုတကတကမတွေရောတစ်ခါပြန်လူချင်းလို့မရှိဘူးလားသူကဘုလိုတော်လူချင်းလေဘုန်းကြီးပြောထားလို့သူတော့မပါဘူးလို့လောက်နေတယ်အဲ့တော့တက္ကမတန်တမှာအမျိုးသမီးတန်တမှာကိန်းနဲ့လောဘဟာလေလူချင်းမှုဆိုတာဖြစ်တာဘာဖြစ်လာတဲ့လောဆောင်သူ့ရဲ့တတ်တည်းသဘောမစွမှုလို့ပြောတာလောဘမှန်သမျှဘယ်ပုဂ္ဂိုလ်တ attva တဏ္ဍမှာပဲကိန်းသူကကိန်းလာတဲ့တ attva တို့ရဲ့တဏ္ဍမှာကိန်းလာပြီလူချင်းမှုဆိုတာဖြစ်လာတယ်ကလေးတဏ္ဍမှာကိန်းတဲ့လောဘဟာလေလူကြီးတဏ္ဍမှာကိန်းတဲ့လောဘဟာလေဟောနောက်ပြီးတော့ဘာလဲဆိုရင်အဲ့ဒီမှာမိမတဏ္ဍမှာကိန်းတဲ့လောဘဟာလေယောက်ျားတဏ္ဍမှာကိန်းတဲ့လောဘဟာလေရှင်ဘယင်းတဏ္ဍမှာကိန်းတဲ့လောဘဟာလေတတောဆိုင်တဏ္ဍမှာကိန်းတဲ့လောဘဟာလေလူချင်းမှုလောဘကိန်းလာပြီဆိုလူချင်းမှုတတ်တည်သူမဆုံးဘူးဘယ်သူမှန်တောင်မှာပဲကိန်းလူချင်းမှုဆိုတာဖြစ်လာတယ်အဲ့ဒီသူတတ်တည်မဆုံးဘူးလို့ပြောတာ
အဲ့ဒါကိုမဖောက်ပြန်ဘူးတောင်ပရမအမှန်အရှိတဲ့သူဖော်ပြတာကိုပရမလို့ခေါ်အမှန်အရှိတဲ့ဖော်ပြတာကိုဘာလဲတော့ပရမအဲ့ဒါမင်္ဂတိမှာဘုံတကပရမဟုတ်ခေါ်အဲ့ဒါပရမဆိုတာတခြားပြောတာအရှိအမှန်ပြောတာလိုက်အရှိအမှန်ကကုတမျိုးဖြစ်တာလားသူတတ်တိဟာဒီပုံစံသိမ့်ပဲလားဒါဆိုအဲ့ဒီမှာသူတတ်တိဟာသူတတ်တိဘသူတန်တမှာကိန်းလောဘကိန်းလိုက်ရင်လို့ရှိတယ်ဒေါသကိန်းလိုက်ရင်မကြည်နာဘူးအလိုမကြဘူးအာမရဘူးအဲ့တော့လူဆိုးတန်တမှာကိန်းနဲ့ဒေါသဟာလည်းမကြည်မနာဖြစ်လာလူကောင်းတန်တမှာကိန်းနဲ့ဒေါသဟာလည်းမကြည်မနာဖြစ်လာမိန်းမတန်တမှာကိန်းနဲ့ဒေါသဟာလည်းတော့ဆုံးပြီးတော့ဘုန်းကြီးဘောကိုချက်ချပြီးစစ်တာဘုန်းကြီးတန်တမှာကိန်းနဲ့ဒေါသဟာလည်းကြည်မနာပါဘူးဘုန်းကြီးကအဲ့ဒါကြောင့်ဘုန်းကြီးတွေသူတပည့်ထားကြတာပေါ့တိုက်ကဖို့ဖာဟာပြီးဆိုပြီးသူရက်ချင်းလို့ရိုက်တာလားဒေါသဖတ်တိပေါ်တာလားဟာဒေါသဖတ်တိဒီတခြားလားပရမလားခေတကယ်ရှိအဲ့ဒါစိတ်တဲ့အဲ့ဒီမှာစိတ်ရဲ့သဘောပါအဲ့ဒါပြောတာစိတ်ရဲ့သဘောလောဘစိတ်ဒေါသစိတ်မောဟအလောဘစိတ်အဒေါသစိတ်အမောဟအလောဘသိလာဆိုရင်ပေးချင်တာပဲပေးချင်တာလူရရင်ပေါ့မှာပဲအဲ့ဒါအလောဘစိတ်နောက်ပြီးတော့မှဘသူကတော့ចောင်းမှာပါသေးဆမ်းမှာပါသေးအာတော်တာဆိုင်ဘသူတန်တာမှာဂိမ်းနေခဲ့တယ်အလေးအကျင့်များသူ့ရဲ့တန်တာမှာအဖြစ်ရတယ်ပေါ့ဗျာဒါပဲကွာသဘောပေါက်တယ်နော်ဒါဆိုဒီခန္ဓာရဲ့အခွန်တက်ပါဗျာအတွင်းထဲမှာဒီစိတ်ဆိုတဲ့သဘောဝတ္တတိတွေဟာအပြောင်းအလဲနဲ့လူချင်းမှုတွေမကျေနပ်မှုတွေတွေ့ဝေမှုတွေအဲ့ဒါကြီးဖြစ်နေသလိုနောက်ပြီးတော့ဗာလဲဆိုတဲ့အခါကျတော့တစ်ခါတည်းကြတော့လေပေးချင်တယ်တန်းချင်တယ်ဆိုတဲ့သဘောလေးတွေနောက်ပြီးတော့တနာတဲ့ဘာလို့လဲဆိုချစ်ခင်တယ်ဆိုတဲ့သဘောလေးတွေတို့အတွင်းတတ်ကြည့်ရသဘောအဲ့ဒါကိုသိလို့ရတာဘာလို့လဲစိတ်ကိုသိလို့ရမယ်ဘာနဲ့ဒီမှာလဲဉာဏ်နဲ့သိရစိတ်ကိုဘာလို့ရမလဲစိတ်ဆိုတာတခြားလားသိစေရလားသိတာကတခြားလားညာလားအဲ့ဒီအဖြစ်ဒီစိတ်ထဲမှာမြင်စိတ်ကြားစိတ်နားစိတ်စားစိတ်ခြေသိစိတ်ကြံသိစိတ်မြင်နေလို့သိတာဘာကသိတာလားစိတ်ကသိတာလားဘာစိတ်လဲဟဲ့ကြားလို့သိတာတခြားသိတာလားငါကသူကသိတာလားကြားစိတ်ပေါ်တာလားအတအာယုနာလို့သိတာငါသိသူသိလားဒါမှမဟုတ်လို့စိတ်ကသိတာလားဘယ်လိုသိတာလဲနာသိစားလို့သိတယ်ဆိုတခြားအသိလားအဲ့ဒီမှာစားစိတ်ပေါ်တာလားစားစိတ်ကပေါ်ခြင်းနဲ့ပေါ်ရတာလားအယတ္တနဲ့ရှာနဲ့ထိတွေ့လို့လားရှာနဲ့အယတ္တနဲ့ထိတွေ့လိုက်တဲ့အခါဘာစိတ်ပေါ်စားစိတ်ဟာငါသူတစ်ပါးယောက်ျားမိန်းမဟုတ်ရဲ့လားမဟုတ်စားစိတ်ဟာယူလေးပြရမယ်ပေါ့ရှင်းလေးသိရအဲ့ဒီမှာပါယူလေးရှိနေတဲ့ခန္ဓာကိုရှင်းလေးသိရစားစိတ်ဟာစားစိတ်ပဲပေါ့ငါမပါရဘူးပေါ့ငါပိုင်တိတ်ကြည့်ဖြစ်တယ်ပေါ့ငါမပိုင်ဘူးဉာဏ်နဲ့သိစားစိတ်ဟာစားစိတ်ပဲယူလေးသိလိုက်တမာတိရှိအသိဖြစ်တာပေါ့တမာတိရှိအသိဖြစ်ဘာဖြစ်တယ်လဲဝိပဿနာဉာဏ်ဖြစ်တာပေါ့ရှင်းလိုက်အဲ့ဒီမှာမြင်လို့သိတယ်ကြားလို့သိတယ်နားလို့သိတယ်စားလို့သိတယ်ခြေလို့သိတယ်ငါသူတစ်ပါးယောက်ျားမိန်းမကသိတာလားမြင်သိကြားသိတွေပေါ်လာလိုက်အကြောင်းမဲ့တက်လားအကြောင်းတော့အကျိုးဖြစ်နေတာလားဟဲ့အကြောင်းကတခြားလားအာယုံလားဟဲ့အာယုံကဘာလဲဆိုအရှိအတာအနာအယတာထိတွေ့စရာကြံတွေ့စရာဆိုတဲ့အာယုံ၅ပါးကြောင့်အာယုံ6ပါးကြောင့်သိစိတ်6မျိုးဖြစ်ပါလေဗျာအဲ့ဒီသိစိတ်6မျိုးဒီတခြားလားပရမလိုက်ကဲကောင်းပါပြီဗျာအဲ့ဒါကဆိုင်ခြားလားဆိုင်လိုက်နောက်တစ်ခုကဘာလဲစေတသိက်ရတော့50ပါအဲ့ဒါမပြောဘူးတော့ပြောချင်တာကစေတသိက်50လုံးထဲမှာအကျဉ်းချုပ်လိုက်ရင်
စေတနာတစ်လုံးပဲရအဲ့ဒီစေတနာကစိတ်ချော်တယ်ဒိတ်တုံးတယ်လုံးချော်တတ်တဲ့သဘောဟာတခြားလားစေတသိက်လားဘလို့လုံးချော်နေတာလဲကိုထင်ရကနေထချင်းဖြစ်သလားမဖြစ်ဘူးထချင်းဖြစ်တာငါထချင်းတာလား तू ကထချင်းတာလားစေတသိက်ကတွန်းထုံးလုံးချော်တာလားအဲ့ဒါကိုပါနဲ့ပြရမယ်စီတက်ကတွန်းထုံးလုံးစောနေတဲ့သဘောလေးဟာတခြားလားပရမလားပကတိနဲ့စီနဲ့မြင်လို့ရတာလားဉာဏ်နဲ့မှသိလို့ရတာလားပရမခန္ဓာဖြစ်ရှင်းပါတယ်နော်ကဲအဲ့ဒီမှာထင်ရအနေထချင်းတခြားလားစီတက်ကလားထားရကနေတော့ထားလာတဲ့အခါကျတော့ထားတဲ့အတိုင်းနေလားသွားချင်ဖြစ်လာတာဟောသွားချင်ဖြစ်နေတာတခြားလားစေတသိက်လားဟဲ့နောက်ကရုပ်တွေကနေလိုက်ပါတာပဲသူကတွန်းထိုးလုံးဆိုတဲ့အတွက်ကြောင့်စေတသိက်ကလုံးဆိုလိုက်တဲ့အတွက်ကြောင့်ဟောဒီမှာထားတယ်ထိန်တယ်ဆန့်တယ်ကိုယ်တယ်သွားတယ်လာတယ်ပြောတယ်ဆိုတယ်ကိုယ်တယ်ကြည်တယ်တချင်းဆိုတယ်ကားတယ်ဖုံးတယ်စေတသိက်ဘုံလုံးကအဲ့ဒါစေတသိက်ပဲစေတသိက်တွေမင်းသမီးတွေကားတယ်အစားလဲဆိုနေပြီးတယ်မျက်စိနဲ့ဖုံးပြလုံးနဲ့လောက်တော့ပြည့်တယ်ဖြစ်ခေါ်လဲလောက်တယ်လက်လည်းကိုယ်အောင်ကားလိုက်သေးတယ်အဲ့ဒါတခြားလားစေတသိက်ကလုံးဆိုနေတာလားအာမကြည့်တော့ပြင်မင်းသမီးတော့အကခေါ်လိုက်ကြပဂတိမျက်စိနဲ့ကြည့်တော့ဒီလိုပေါ့ပြင်မင်းသမီးသမချက်တော့တောင်းတင်းနေတာအဲ့တော့တကယ်အတွင်းနဲ့စေတသိက်ကိုကြည့်လိုက်တဲ့အခါကျတော့မဒီမနတင်ကတုံးထိုးလုံးဆိုတယ်တုံးထိုးရုံပဲတုံးထိုးရုံနေဘူးလေမလားတုံးထိုးရုံကိုအရင်တော့ရုံသေးရုံနဲ့ကကျိုးနေကျိုးနေဆွဲလိုက်ကိုယ်ကဘောကျိုးဆွဲကိုယ်ကရုံသေးကြီးနဲ့ဖြစ်တယ်အခုတော့ကျတော့ဖြစ်နေတယ်မဟုတ်ဘူးသူအော်ဒီတုံးထိုးခလုံးနဲ့တုံးထိုးဝိုးကပဲဟိုကလည်းပဲအပန်းဖြစ်ဆက်ကနေပြီးတော့ဖွင့်ထားပေးတဲ့အခါကျတော့အဲ့အမှုအရာလိုက်ပြီးတယောက်ခေါ်တယ်ရုပ်သေးရောက်ကပဲစကားပြောနေသလိုလိုအခုလည်းအဲ့လိုပဲပေါ့တုတ်တန်တိုင်းတော့မှဘသူကထိုးနေတယ်လေတုတ်ထိုးရတဲ့တူတယ်အဲ့ဒီမှာရုပ်သေးပညာရှင်တယ်တုတ်ထိုးပညာရှင်တယ်ဗာနဲ့တူတယ်လေဒီတစ်သိက်နဲ့တူတယ်ဒီတစ်သိက်နဲ့တူတယ်တုတ်ထိုးတဲ့သူကသူထိုးတာမဟုတ်ဘူးအထက်ကနေကစားပေးနေတာဆရာကြီးကထားတယ်ထိုင်တာဆောင်းတာကိုယ်တာပြောတာဆိုတာခုလည်းပဲအဲ့ဒီဆရာကြီးလို့ခေါ်တယ်ရုပ်သေးဆရာကြီးနဲ့ဗာနဲ့တူတာလဲဆိုစီတစ်သိက်နဲ့တူတယ်ထားအောင်ထိုင်အောင်ထားတော့ထိုင်တော့သွားတာလာတော့မင်းကတုံးထိုးပေးနေတာမကောင်းတာတွေအဲ့ဒီမှာဝမ်းနေစရာတွေနဲ့တွေ့လဲငိုစမ်းกว่าတခါတည်းလက်ဆက်ပြတဲ့စတဲ့ဘဝနေဒီဟာဘာပြလုံးလေးထုတ်ရင်လည်းအတွေ့အကြုံစီတဲ့ကဟိတ်ကြီးဆောင်กว่าတခြားလားစီတဲ့လားအဲ့ဒါဒုက္ခနာကိုအပေါ်မှာသတ်မှတ်ထားတဲ့ငါသူတစ်ပတ်ယောက်ျားမင်းမဆိုတာတကယ်ရှိတာလားသတ်မှတ်ချက်ပဲကလားတကယ်ရှိတာတခြားလားစီတဲ့လားထားနေတဲ့သဘောလေးဟာဘယ်သူလုံးဆောင်လို့ထားတယ်သွားနေတဲ့သဘောလေးဟာဘယ်သူလုံးဆောင်လို့သွားတယ်နောက်ပြီးတော့ပြောတယ်ဆိုတဲ့သဘောလေးဟာဘယ်သူလုံးဆောင်လို့ပြောဆိုတယ်ဒီမှာကြည့်ဖို့တာမန်ကြည့်တော့ဟဲ့တဲ့တော့ဘုန်းကြီးတရားဟောနေဖုတိလည်းမပြီးလာဘူးတဏှာကြီးတော့လို့ဟဲ့တဲ့တော့ဘုန်းကြီးပြောတာလားခြေတစ်သက်ကတွန်းထိုးလုံးဆောင်နေတာလားတရားဓမ္မဆိုတာအတွင်းတတ်တယ်မျိုးကြည့်ရတယ်သဘောပေါက်သွားပြီနော်ငါသွားတာလားသူကသွားတာလားယောက်ျားမင်းကပုဂ္ဂိုလ်ကတော်သွားတာလားခြေတစ်သက်ကတွန်းထိုးလုံးဆောင်နေတယ်လားငိုရဲဆိုတာသူငိုချင်လို့ငိုတာလားငါငိုချင်လို့ငိုတာလားဒါမှမဟုတ်ခြေတစ်သက်ကတွန်းထိုးလုံးဆောင်နေတယ်အဲ့ဒီတော့ကြီးတယ်ဆိုတာကြီးရှင်လို့ကြီးရတာလားသူအဲ့ဒီမှာမလုပ်တာလဲသူကသူကြီးတာလားစိတ်တစ်သက်ကတွန်းလုံးဆော်တယ်သူဆိုတဲ့ပုဂ္ဂိုလ်ကတော်ကိုရောကြည့်ရမှာအတွင်းထဲကစိတ်တစ်သက်ရဲ့တွန်းလုံးဆော်ကိုကြည့်ရမှာလားပါနေနေအောင်ကြည့်ရမယ်ကဲစိတ်တစ်သက်နောက်တစ်ခုမလဲရောအဲ့တုံ့ပြန်နေတဲ့ကျုပ်ဒီကျုပ်ကိုပြောတာမဟုတ်ဒီကျုပ်ကပိဿချိန်လို့ရတယ်ပိဿချိန်3-4ချိန်ရှိတဲ့ကျုပ်
ဒီယုံကြီးကမြင်လို့ဒီယုံကြီးကရှုနေဖွင့်လို့နေပါလေကွာသူကအိမ်ခြေသွားကြည့်ပါလားဟူဟူလို့ခေါ်နေကြလားဖွင့်လို့နေတယ်တရားထိုင်နေကြမလို့ဘူးတို့တရားထိုင်ဒီယုတ်ကိုမြင်ရမှာလားအတွင်းထဲကတတ်တတ်ဒီယုတ်ကိုမြင်ရမှာလားတတ်တတ်ဒီယုတ်ကမျက်စိနဲ့မြင်လို့ရရလားပိုက်တာနဲ့ချိန်လို့ရရလားဘုရားဆရာတော်ကြီးကတော့ရှင်းရှင်းပြောတယ်သူကသေရင်သုံးတန်ထမ်းဖို့ရတယ်ကြောက်တယ်ဒီယုတ်ကဟိုယုတ်ကတော့သုံးတန်ထမ်းဖို့စရာမရှိဘူးလေပေါ်ပြီးတော့ဖြစ်ပြီးပြတ်သွားတာဘုရားကဲအတွင်းထဲမှာဘလို့သဘောနဲ့ရှိနေတာလဲဆိုတော့ဘူရေတတ်တတ်ဒီသဘောနဲ့ရှိတယ်အေးသဘောနဲ့ရှိတယ်မာအဲ့ဒါဘလို့ရှိနေတာလဲဆိုတော့မာချင်းပြောချင်းကြမ်းချင်းနှုတ်ချင်းမာတာတစ်ခါပြန်တရားထိုင်တဲ့အခါဘောနှလုံးတောင်းတာပဲသိပါဘောနှလုံးမပါစီနဲ့ဘောနှလုံးပါတင်းညာကတောင်းတာလေးတက်တက်ပဲသိအဲ့ဒါဘာမှမတွေ့တောင်းတယ်ဆိုတာတခြားလားရုပ်လားတခါတည်းပြုတ်ပြုတ်တောင်းတောင်းဖြစ်နေတာတခြားလားရုပ်လားခါတည်းကျတော့လေနူးနူးညံ့ညံ့ရုပ်ဖြစ်နေတာတခြားလားရုပ်လားခါတည်းပူတဲ့သဘောလေးဖြစ်နေတာတခြားလားရုပ်လားအေးတဲ့သဘောလေးဖြစ်နေတာတခြားလားရုပ်လားနောက်ပြီးတော့တခါတည်းလှုပ်ရှားတဲ့သဘောလေးဖြစ်နေတာတခြားလားရုပ်လားအထောက်အမဲ့သဘောလေးဖြစ်နေတာတခြားလားရုပ်လားမာချင်းပြောချင်းတန်းချင်းနှုတ်ချင်းပူချင်းအေးချင်းလှုပ်ရှားချင်းထောက်ခံချင်းအမျိုးမျိုးတွေအတွင်းထဲမှာပကတိမျက်စိနဲ့မြင်လို့ရပါရဲ့လားဘာနဲ့ပဲသိလို့ရတယ်ဘာဖြစ်လို့ပကတိမျက်စိနဲ့မြင်လို့မရတာလဲဗရမဖြစ်ဘာဖြစ်မလဲဗရမခန္ဓာကိုဉာဏ်နဲ့ကြည့်ရဉာဏ်နဲ့ကြည့်မှသိနိုင်ပဲရှိတယ်အဲ့ဒီပရမမှန်သမျှဘယ်ပရမဖြစ်ဖြစ်ကြည်တမ်းနေတဲ့သဘောမရှိဘူးအမြဲတမ်းလှုပ်ရှားနေတဲ့ကြောင်းလဲဒီခန္ဓာကိုယ်မှာအရှင်သတ်ခြင်းနဲ့ရှိနေတာချင်းမြဲအရှင်သတ်ခြင်းနဲ့ရှိတို့ယောဂီတွေဉာဏ်နဲ့နေလေးလို့ဝင်နေသေးတာအာထုတ်ခံတယ်တဏှာစအရှင်သတ်ခြင်းမရမနာတခုပြဟိုတတော့ပြချင်းအချိန်မရွနောက်ပိုင်းကျတော့တော့ထိုင်နေအဲ့ဒါလည်းတော့ထိုင်ကြည့်နေတာလွယ်လေးပဲဘာမှမဖြစ်ဘူးတရားလွယ်လေးပဲငါပြောသေးခွန်ပါသားတော့ထိုင်လွယ်သေးတယ်လွယ်လေးရဲ့မယုံဘူးဒီတော့မယုံတကယ်ပြောတာဟောပြောတာသူတို့မယုံအခုကခက်တယ်ပေါ့အစားတော့အရှာခက်ဟုတ်ခက်ဖိုက်ခက်ကဘာမှဆက်ဆုံးအလုပ်ပါတော့မျက်စိမိုင်းဒီညလေးထွေးတယ်လို့ပြောတာလိချင်နိုင်လွယ်တော့ဟောတာတယ်ပေါ်သွားမှထုံးရှိပြီးတုံးနေပြီနောက်ပြီးတော့အဲ့ချက်ကနေပါဘာလဲလို့ဆိုတော့ဘုံတိရထည့်ရသည်ဖြည့်ထည့်ရသည်လုံးထည့်ရသည်သတိထည့်ရသည်ဝါပြီးပြစ်ခနဲ့ထွေးရသည်ဟောအလုပ်ဆုံးပါဒီမှာရှိတယ်လေတော့ဒီနေအောင်ရှင်းအဲ့တော့ဒီအစားတော့ရှင်းမသိတာပေါ့နောက်ကျတော့အဲ့ရှင်းအကြောင်းခံပြီးဖြစ်ပေါ်နေတဲ့တီရှင်းကရုပ်တရားတီလေးကနာမည်အဲ့ဒီတိတာကိုပြန်သိတာရှင်းကသူကဖြစ်နေတာတိတာကိုပြန်သိတာအဲ့တော့ရှင်းတယ်အဲ့တော့တီအဲ့တော့ကြည့်ရတယ်အတိချင်းဆက်ဘာဖြစ်နေဟိုမိတော့မိဆောင်တဲ့ချင်းဟောသူမိဖို့ထားတဲ့အခါမိဆောင်နေတဲ့လူပေါ့ဗျာတဲ့မရှက်မနာတတ်စကြောင်းလေနေတာခေါင်းပြလိုက်ဆက်အဲ့ဒါဘာလို့ဘာဖြစ်လို့လဲဒီအောင်လောက်ရတယ်အရှိန်ပတ်တည်ရှိနေတာခန္ဓာကအစိမ်ခဲနဲ့ပေါင်းထည့်တော့တန်ပုံဟန်တမိတ်နဲ့ရှိနေလားအဲ့ဒီမှာအရှက်တတ်နေရှိနေလားဘာနဲ့ဒီလဲဆိုတော့ဟိုလျှက်စစ်စီးလိုက်လို့ပဲဝါရကျိုးတဲ့ကနေလျှက်စစ်စီးလိုက်တာရန်နာနေတဲ့အချိန်ပေါ့မရှိတတဆက်သွားနေတော့တဆက်ကောင်မိုင်မောင်းလေးထောင်တော့ပြည်နေအဲ့ဒါလေးပြီးတယ်ခန္ဓာမှာဖြစ်ပေါ်နေတဲ့အရာတဆက်ကဖြစ်လိုက်ပတိငါထောင်ကြောင်းနဲ့ပြည့်စုံသွားတာရုပ်တရားမှာဘာလို့ပါလဲ
ကတိငါမများဘူးလားများမလားအဲ့ဒါကိုသိရတယ်ဒါကစိတ်ရုပ်ကိုပြောတာစိတ်ကိုအဲ့ဒါဆောင်းကောင်းရစိတ်ကြတော့အတိတ်တိုင်းလောက်ပါလေဟာဘလို့တစ်ချက်တည်းရဲ့ချင်းအတိတ်တိုင်းချက်ပြပြောင်းလိုက်ပါအရှင်ဖတ်ကြည့်ဟာဘလို့ညံမလဲအဲ့တော့ညံလို့ကြည့်ရခက်တာအဲ့ဒါကြောင့်တို့ရုပ်ပဲအရင်ဆုံးရှုတာရုပ်ချက်တော့ကြံသိလာတယ်အဲ့ဒါရင်နဲ့တက်ပေါ်အောင်ပဲအရင်တော့တက်ကနေတရက်ချက်ဖြစ်လာတရက်ချက်ကနေတစ်ဖြတ်ဖြစ်လာတစ်ဖြတ်ဖြစ်လာပြီးတော့ဖြတ်ဖြစ်လာပြီးသူအရှင်ဖတ်ကြည့်တွေ့လာချင်းတခြားလောက်ပရမလာဟဲ့ပရမကိုပါနေတည်ရမယ်ဘလို့အထီးတည်ရမယ်အပြောင်းအလဲအထီးတည်ရပြောင်းလဲနေတယ်ဆိုကြတဲ့ကမြင်လားမမြင်ဘူးလားမမြင်ဘူးဆိုနှိမ့်စားလားနှိမ့်စားလားအော်ခန္ဓာကအနှိမ့်စားရှိလို့ဉာဏ်ကလည်းပဲအနှိမ့်စားလို့သိရတာဝိပဿနာဉာဏ်အနှိမ့်စားလက္ခဏာဉာဏ်ဖြစ်ပါတယ်ဘာလက္ခဏာဉာဏ်လဲဟောအဲ့ဒါကိုသိချင်းဘာနဲ့ဘာဖားတာလဲတေချီနဲ့ပညာဖားဘာကိုတွေ့အောင်ရှာပရမတ်မှာဘယ်နှမျိုးရှိ၃မျိုးအဲ့ဒီ၃မျိုးကစိတ်စေတသိက်ရုပ်၃မျိုးစလုံးရှုရမှာလားရှုနေတာကိုတစ်ခုရွေးရမှာအဲ့ဒါဆိုရင်ရုပ်ကအဖြစ်နေတဲ့အတွက်ရုပ်ကိုအတိကထားကျန်တဲ့စိတ်စေတသိက်ကတာမညထားတစ်ခုကြည့်၃ခုစလုံးသိနိုင်လိမ့်မယ်နော်ရှင်းလားရှင်းလားရုပ်မှမများဟာဒီနေတာလားပြောင်းလဲနေတာပင်ကိုယ်မူလဘယ်လိုရှိနေတာလဲအရှင်တတ္တိနဲ့ရှိတယ်ပြောနိုင်ပါလားဟာအရှင်တတ္တိနဲ့ရှိတာကိုကြည့်ပြီးသိနေပညာလဲခွာပြီးတာနောက်ပြီးတော့ဒိဋ္ဌိလဲခွာပြီးတာသိဖို့ဒီလားအရေးကြီးတယ်လက္ခဏာထင်အောင်ကြည့်ရပြောနိုင်ပါလားဘာလက္ခဏာလဲအနေစာလက္ခဏာအော်အဲ့ဒါထင်အောင်ကြည့်ရတာထင်အောင်ကြည့်မှလည်းဒုက္ခလို့နားလည်လားဒုက္ခလို့နားလည်လာတယ်ဆိုရင်အနတ္တဉာဏ်ထင်လားအနတ္တဉာဏ်ထင်လိုက်ငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလုံးဝမဟုတ်ဘူးဆိုတာဉာဏ်နဲ့ကပိုင်းခြားပြီးပြီငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမဟုတ်ရင်ဘယ်သူလဲဆိုစိတ်စီတဲ့ရုပ်အဲ့ဒီတရားချင်းအပေါင်းချုပ်ပြီးပြောရရင်တော့စိတ်နဲ့စိတ်တဲ့ကနာရုပ်ကရုပ်ဒါဆိုနာနဲ့ရုပ်ကရှိပါလေနာနဲ့ရုပ်ဒီအကြောင်းနဲ့အကျိုးဆက်စပ်ပြီးတော့ဖြစ်ပေါ်နေတယ်လို့ရှင်းလင်းစွာသိနေအဲ့ဒီမှာရုပ်လဲရုပ်လုံးရုပ်လုံးနေတယ်နာလဲနာလုံးနာလုံးရုပ်လုံးနာလုံးဒီသူတို့အကြောင်းတိတ်ဆိုင်တယ်လို့လုပ်နေတဲ့ရုပ်နာတစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်ပြောနိုင်ပါတော့ဟုတ်အဲ့ဒါဆိုရင်ယုံနာပြီးအပြောင်းလဲအဖြစ်ပြနေတယ်ရှိနေတယ်ညာနဲ့အပြောင်းလဲအဖြစ်ပြနေတဲ့သိနေတယ်ဆိုဓမ္မသဘောဓမ္မဆောင်ပြောနိုင်ပါရောဟာဓမ္မသဘောဓမ္မဆောင်တော့ငါတို့ရောကြောင့်မင်းကပုဂ္ဂိုလ်သတ္တဝါမရှိတော့ဘူးပေါ့မရှိဘူးလားရှင်းလားဟဲ့ဟောရှင်းမရှင်းတတ်ချင်းအဲ့တော့အဲ့ဒီဟာကိုရှုရင်းနဲ့ဒီယုံနာရဲ့သဘောဓမ္မသဘောတွေဟာအဲ့ဒီမှာရှုပါများရင်ဒုက္ခသစ္စာတည်းဖြစ်တယ်နားလေလားဘာသစ္စာအဲ့ဒါဆိုရင်အဲ့ဒါတော့သိပဲဆိုရင်အဲ့ဒီမှာပေါင်းချုံသွားရုပ်နာလို့မဖက်တော့ဘူးဖြစ်ပေါ်နေတဲ့အရာကိုမလဲဆိုတာဒုက္ခသစ္စာပဲမိညာနဲ့ပိတ်ချသွားပြီဆိုရင်အဲ့ဒီသစ္စာရဲ့အသိရှုကြည့်နောက်ဆုံးရတော့ချုပ်ဆုံးသွားတဲ့အရှိန်တတိဟိုသိတဲ့ဉာဏ်နဲ့အဲ့ကြိုးဖြတ်သွားကြော်ဖြတ်သွားရင်ဘာဖြစ်သွားတယ်လဲအရှင်တတ်တိမရှိတဲ့နေရာဉာဏ်ရောက်တော့ဘာပေါ်လဲနိုင်ပါတိဟုသောပရမတ်ပြေမှာပေါ့ဘာပရာရုံးတွင်နေပထမကစိတ်စေတသိက်ရောက်ဆိုတဲ့အဲ့ဒီပရမတ်ကိုကြည်ရင်ကဉာဏ်ကရှင်းလာတဲ့အခါကြော်ဖြတ်သွားရင်နိုင်ပါတိဟုသောပရမတ်ကိုတွေ့မယ်ဘာနဲ့တွေ့ရတာလဲဉာဏ်နဲ့ဘာနဲ့တွေ့တယ်ဟောအဲ့ဒါလို့ဖြစ်ဖို့အရေးကြီးတို့ယောဂီတို့တော့ဘောင်းတို့လက်ရှိပြစ္ဆုတ်ပံခန္ဓာစိတ်စိတ်တဲ့ရုပ်လို့ဆိုရတဲ့ယုံနာငဘာကိုဆိုတဲ့ပရမတ်ခန္ဓာကိုဉာဏ်နဲ့ထွန်းဖောက်ပြီးတော့မှပိန်ပြီးလက္ခဏာထင်အောင်ရှုကြည့်နေကြပါစေအဲ့ဒါလို့ရှုကြည့်ပြီးတော့မိမိတို့ဒီအဲ့ဒီမှာ
လက္ခဏာကိုပြီးပြီးသားထင်းနေရဲ့တရားကိုထင်းနေရဲ့အတွက်ထက်ထက်တန်တန်တက်တက်ကြွကြွနိုးနိုးကြကြအာဘာတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲတည်နေဒုစရပွားများအထုံနေကြပါစေကုန်သတည်း